ဒီနေ့သာသနာတော်နှစ်2553ခုနှစ်သုဝကောသာတက္ကရေ1382ခုနှစ်နတော်လာပြည်ကျော်9ရက်ခရစ်နှစ်2992လပိုင်း10ရက်နေ့ညပြန်အချိန်ကင်းကြီးနယ်ဖာမြို့ရွေချက်တီဆောင်ဖြစ်သောတိထမောင်ဘုရားကြီးပရဟံအတွင်း၌ဆင်ခြင်းမပူဇော်သောတဏှိယဓမ္မဒါနအလူရှင်များဖြစ်ကြသည့်ခွေလွန်သူဒကာကြီးဦးမြင့်တင်အားရှိစု၍မိဂညိတော်ကျင်ွေနှင့်သာသမီများရည်ရွှေဆိုင်မိသားစုကဗတ္တိဆင်ခြင်းပါ၍ယေလေးမြနာမဘုရားတော်လာကြောက်လာကြကုန်သောဓမ္မမိတ်ဆွေပေါင်းသူတော်ကောင်းတို့ပေါင်းစုညီညာဆင်ခြင်းပါပူဇော်သောဓမ္မတပင်ဝေဟောကြားအပ်သောသာတကပါဠိတော်မဟာဓမ္မပါဠိဇတ်တော်၌ဘုရားရှင်တော်မြတ်ဟောကြားတော်မူသောကာရတော်တပုတ်ကိုအခြေခံတန်ဆာဆင်ဟောကြားအပ်သောသီမင်းနှင့်စိတ်ခင်းစဉ်ကတရားတော်ဒုတိယပိုင်းဖြစ်ပါတယ်။ဗာတရားနဲ့ဒီမင်းကြီးသိကင်းစင်ကပါဗျာ။ဆရာတရားတော်ကိုမောကြားမိမနာကြားမိမနည်းကလို့ပဲ။တရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောရှင်တော်ရဲ့ဘုရားနဲ့တကားတရားတော်တန်ဃာတော်ဓိဗဆရာသမားတို့ရဲ့ဂုဏ်ကျေးဇူးများကိုအယုံပြုကြည်မှပြီးတော့မနည်းကလို့ပဲသံကြိုင်ဘုရားရှင်တို့နဲ့တွဲပြီးတော့ညီညီကျေကျေလေးကတော်ရင်နဲ့ဓမ္မဒနာပလင်ဖွင့်ကြရအောင်အလုံးစိတ္တခန္ဓာညီညီသက်သက်လေးနေတိုင်းပြောဆိုပြီးတော့လောလေးတွေချီမျက်လောလေးတွေချရွတ်ဆိုတိုင်းရွတ်ဆိုတိုင်းစိတ်ကလည်းတကယ်ညွတ်ပြီးတော့ပူဇော်ကတော်ကြရအောင်ဘုရားကုန်၏သုံးအညီယုံကြည်မြတ်လို့လက်ဆုံးမရှိခိုးပါ၏ဖျာဓမ္မကုန်၏သုံးအညီယုံကြည်မြတ်လို့လက်ဆုံးမရှိခိုးပါ၏ဖျာသံဃကုန်၏သုံးအညီယုံကြည်မြတ်လို့လက်ဆုံးမရှိခိုးပါ၏ဖျာမိဘကုန်၏သုံးအညီယုံကြည်မြတ်လို့လက်ဆုံးမရှိခိုးပါ၏ဖျာဆရာကုန်၏သုံးအညီယုံကြည်မြတ်လို့လက်ဆုံးမရှိခိုးပါ၏ဖျာသာဓုချမ်းသာသလိုတတ်သာသလိုချမ်းမရည်နဲ့ညီသလိုနေတိုင်းပြီးတော့နားကြပါဘာတရားလဲဒုတိယပိုင်းဆိုတော့ပထမပိုင်းကဘယ်နေရာရောက်သွားအဲ့ဒီနေရာရောက်ပါဟုတ်လားသာဘာနှစ်ယောက်ရှင်တော်မြတ်ဘုရားနဲ့သုတ္တရဏမင်းကြီးတို့ရှင်နန်းတော်မှာဘယ်နန်းတော်လဲရှင်နန်းတော်ပါဗျာဘုရားရှင်နန်းတော်မှာဆိုတော့ဘယ်နန်းတော်လဲဆိုတော့ရှင်နန်းတော်မှာဘယ်ရှင်နန်းတော်လဲရှင်လို့ရှင်နန်းတော်ပါဗျာစရိယမဟာရှင်ကပိလောရွှေနန်းတော်မှာအာယုံဇွန်းနဲ့ဒီဇွန်းကြားအားနေတဲ့အချိန်လေးသ
အဖမြောက်စကားလေးပြောရင်ကနေလက်သူရဲ့စကားကိုမယုံကြည်ခဲ့ဘူးဆိုတာလေးကနေဒီဆက်တော့ဖြစ်တာတော်ပြီနော်သမဏေရစကားလေးကိုပြန်ဆက်ပေးတာအဲဒီမှာမဟာဓမ္မပါဠိဇတ်တော်မှာဟောတဲ့ထဲကမဏိကခါရာလေးတပုတ်ထုတ်လိုက်တယ်ธัมโมหวีรคติธัมมสารีဒီလောက်ပြောရင်ပြီပြီအချိန်ကုန်တယ်တရားဆိုတာတရားကိုလိုက်နာကျင့်သုံးတဲ့ပုဂ္ဂိုလ်ကိုဘာလဲတရားကဆောချောပါလေခင်ဗျာတရားကဆောချောပါလေခင်ဗျာธัมโมหวีรคติธัมมสารีရှင်တော်မြတ်ဘုရားတိုင်းမိန့်ကြားတော်မူခဲ့တယ်ဝိနိသုတ်တံအဘိဓမ္မာပရိယတိတရားတွေမရှိဘူးလားပရိယတိကိုသိရင်ပရိယတိကစောင့်ရှောက်တယ်ဝိနိကိုညီအောင်ကျင့်ကြံနေတိုင်းဝိနိတရားကစောင့်ရှောက်တယ်ဒါကသံဃာတော်အပိုင်းသီလရှင်အပိုင်းလူအပိုင်းဆိုရင်ရှင်တော်မြတ်ဘုရားဟောကြားတော်မူခဲ့တဲ့ဂုဏ်တော်တွေပရိတရားတွေပဋ္ဌာန်းတရားတွေခါတာတော်မျိုးစုံမရှိဘူးလားယုံယုံကြည်ကြည်ရွတ်ပွားပူဇော်ရင်အဲ့ဒီတရားကဘယ်သူ့ကိုစောင့်ရှောက်သူယုံကြည်စွာရွတ်ပတ်ပူဇော်ရင်သူ့ကိုစောင့်ရှောက်တယ်ကိုယုံကြည်စွာရွတ်ပတ်ပူဇော်ရင်ကိုယ်ကိုစောင့်ရှောက်တယ်ဘယ်ကစောင့်ရှောက်လဲဆိုရင်ဒီစဉ်ကြုံနေရတဲ့ပညာရေးနယ်ပယ်ကပညာရေးဆင်းရဲဒုက္ခကနေလွတ်ကင်းအောင်ဇီဝရေးနယ်ပယ်ကဇီဝရေးကြာဆင်းတဲ့ဒုက္ခကလွတ်ကင်းအောင်လူမွေရေးနယ်ပယ်ကလူမွေရေးကိစ္စတွေကြာဆင်းအောင်တဲ့ပရိသတ်ကြီးကြုံလာတဲ့ဘဝဒုက္ခများစွာကနေဘာကကာကွယ်ပေးလဲ။ဘုရားကကာကွယ်ပေးတာလေဗျာ။ကိုကျင့်နေတဲ့တရားလားသူများတရားလား။ကိုကျင့်နေတဲ့တရားပါဗျာ။ကိုကျင့်တဲ့တရားကဘယ်သူတရားဖြစ်ရမလဲ။ဘုရားတရား။ဘယ်သူတရားလဲ။ဘုရားတရားပါဗျာ။အဲကြောင့်နံပါတ်1ပဋ္ဌာန်းရုပ်တည်းပြည့်တဲ့ဂုဏ်တော်ပွားတယ်ပရိယတိတွေသင်ကြားတယ်ဆိုရင်အဲ့ဒီပုံကိုယ်တွေကိုတရားကနေတွေ့ကြုံနေရတဲ့ဘဝဆင်းရဲကနေမလုပ်ပေးနဲ့သောက်လျှောက်ပေးတယ်တန်တဖိုက်ပြီးသွားပြီဓမ္မောသူစိန်သောဒုက္ခမောဟတိပရိသေသိသင်းမြင်လာတဲ့တရားနေ့စဉ်ရက်စက်မိမိရဲ့ယုတ်တရားနံတရားပေါ်မှာတကယ်ကြင်ကြံပွားများအားထုတ်ထားတဲ့တရားမြင့်မလားညင့်သွားလားနှိမ့်သွားလားသင်ယုံနေမဟုတ်ဘူးတိယုံနေမဟုတ်ဘူးဘာလို့မလဲဟောဒီယုံတရားနံတရားမှာတကယ်မှတ်ပြီးတော့တကယ်ကြင့်တဲ့တရားတဲ့ခဏလေးလားနေ့စဉ်ရက်ဆက်လားနေ့စဉ်ရက်ဆက်ကြင်ကြံပွားများအားထုတ်ထားတဲ့တရားကြတော့ဒုက္ခမာဝတိတဲ့ဒီဘဝကိုချမ်းသာဖို့စိတ်ချမ်းသာဖို့ဇီဝဥစ္စာတွေတိုးတက်ဖို့ရာထူးဂုံသိင်းတွေတိုးတက်ဖို့သူကြတော့ဆင်းရဲကကာကွယ်ရုံနဲ့မဟုတ်ဘူးဘာကိုပါလာလဲချမ်းသာကိုဆောင်းလာတယ်ဘာကိုဆောင်းလာလဲရှုပြီးမှတ်ပြီးဆိုတဲ့ကနံပါတ်1စိတ်ဆင်းရဲတာတွေငြိမ်းသွားမယ်နံပါတ်2ကိုဆင်းရဲတာတွေငြိမ်းသွားမယ်နံပါတ်3ဇီဝဥစ္စာတွေကလုတ်တိုင်းဆောင်းနေအောင်လာပြီးတော့ကိုယ်စိတ်ကိုယ်နဲ့စိတ်ကိုချမ်းသာကိုအထောက်ပံ့နေဖြစ်တယ်တဲ့အဲ့ဒီတရားကြတော့ဘယ်လိုတရားလဲကျင့်တဲ့တရားနံပါတ်1သိတယ်သိအတိုင်းရွတ်ဖတ်ပူဇော်တဲ့တရားသည်ဘေးအန္တရာယ်ကကာကွယ်ပေးတယ်နံပါတ်2သိတယ်သိအတိုင်းရုပ်တရားနံတရားကိုကျင့်တဲ့တရားနေ့စဉ်ရက်ဆက်ကျင့်လာရင်ဒီဘဝချမ်းသာနဲ့ဘဝတန်ត្រာချမ်းသာကိုပေးတယ်နံပါတ်3ဒီစဉ်ရက်စကျင့်ရကနေသမန်လေးမဟုတ်ဘဲနဲ့ဝိပဿနာဉာဏ်နေတက်အောင်ကျင့်လိုက်ပြီဆိုတဲ့အခါဒီဘဝတွေမဟုတ်တော့ဘူးတဲ့သိသွားရင်လေအပင်လေးပါးကပါဖြစ်တယ်အပင်လေးပါးတကားပေါက်ပိတ်ပြီးတရားရဲ့စွန့်ရင်ဘယ်နှချက်လဲရောင်များစွာအနန္တဂုဏ်လေးရှိပေမဲ့ဒီကာထာမှာဒီ၃ချက်လည်းအာယုံဖြစ်သွားဟုတ်လားဒီတော့ပြိဿရင်ဒီတရားလေးကသာဖြစ်တဲ့ဘုရားရှင်ကနေအဖြစ်ဖြစ်တဲ့သုတ္တောဒနခမဲတော်ကြီးကိုခေါ်လိုက်တာတဲ့ကပိလရွှေနန်းတော်မှာအဲ့တော့အဲ့ဒီတရားလေးကိုမင်းကဘုန်းကြီးတို့ပြောခဲ့တယ်ဒီတရားလေးကိုကိုယ်လည်းသိထားတာကြားပြီ
လက်တွေ့ကျင့်သုံးမှုတစ်ခါတစ်ခါမှာပြိသေနံပါတ်1ပြောလိုက်တယ်ဘဝဆင်းရဲနဲ့ကြုံလာရင်ကျုပ်တို့ခင်ဗျားတို့ထွက်ပေါက်မရှာဘူးလားအမှန်တိုင်းကိုယ့်ဟာကိုယ်မေးကြည့်ပညာရေးသာသမီတွေအချိန်မကောင်းရင်စီးပွားရေးကိုယ့်မှာအဆင်မပြေအိမ်မှာကျန်းမာရေးညံ့လာပြီးဆိုရင်ကျုပ်တို့ခင်ဗျားတို့ကဟာပထမလေးပဲရုံအောင်မဲအပိဒီရုံလာအောင်မဲဂုံတော်တွေပွားလာအောင်မဲဆိုပြီးတော့အဲ့ဒီလိုနေတာများလားတခြားနည်းနဲ့ထွက်ပေါက်ရှာတာများ။တခြားနည်းနဲ့ထွက်ပေါက်။ဘာနည်းနဲ့ရှာ။ဒါကြောင့်မပြောဘူးခုဟာကိုတည်တယ်။ပြောလို့လားကအရှင်ဘုရားရောလို့မေးကြည့်ပါလား။အရှင်ဘုရားလည်းပဲအမှတ်တမှတ်နေတော့အဲ့ဒီတခြားနည်းတော့မဟုတ်ဘူးသို့တော့အမြင့်ဆုံးကိုတည်ထားပါရဲ့တဲ့အောက်ချီမာတဲ့ပျော်ခဲ့တဲ့အဖြစ်လေးကိုပြောချင်တာ။ဟုတ်လား။ဒါမနေ့ကပြောတာလေအခုမှစကားအဆက်ရောက်တာ။အခုကမင်းရဲ့အကြောင်းလေးပြန်ပြောပြီးဇနဆက်ယူရတာအဲ့တော့ခွန်ကြီးတို့ကျမ်းမာရေးမကောင်းတာကိုတော်တော်များများဘုံဘုံရဲ့ပြောပြပါဦးလို့ကိုယ်အကြောင်းကိုပနေမုံငုတ်တုတ်ကြီးထိုင်ပြောနေတယ်ဘယ်ကောင်းမလဲဒါကြောင့်တရားလေးနဲ့ရှင်ပြောတာအဲ့ခွန်ကြီးတို့ကျမ်းမာရေးမကောင်းတာလူတိုင်းသိတယ်ဘယ်တော့အထိသိတာလဲလမ်းလျှောက်လို့မရတာတွေတွေ့ခုတယ်မို့လားမှန်ပါဗျာပါဇက်လေးတဲ့သွားတာမသိပြိဿေတည်ပြီလို့ပဲအလုံးအထင်းတယ်လို့ကိုယ့်ဟာကိုယ်လည်းတည်ရင်တည်မတည်ရင်တော့ဒီဘဝတော့လူသင်မမီတော့ဘူးလို့ဒီလိုပဲခံစားခဲ့ရဒီလိုလည်းဖြစ်ခဲ့တာအဲ့တော့ဖြစ်ချင်းအကြောင်းလေးကိုပြန်ပြောရင်ဒီထဲမှာကျမ်းမာရေးဘုဒ္ဓတလေးနဲ့ပြိဿေတွေနေနီးထိုင်နေလေနည်းနည်းထည့်ပြောခြင်းနဲ့နားထောင်ပါလားမှန်ပါဗျာမွေးရပါသွေးကြောကမွေးတဲ့ကပါလာတာပံပေမဲ့ပြိဿေလူဟာကိုယ်ကိုယ်ကိုခိုင်းနိုင်ဝန်ထက်ပို့ပြီးတော့ခိုင်းလိုက်မဖြစ်တဲ့နာတွေအစိုးရဖြစ်တာပဲအဖြစ်ကြောင့်ကိုယ်တင်ဒီရဲ့အစာလေးကိုပြောရရင်မြန်မြန်ပြောမယ်နာကြီးကြည့်ပြီးဟောအောင်ပါအဲ့တော့ခွန်ကြီးတို့နာခက်အကြောင်းပြန်ပြောရင်နာခက်ဆိုရင်သိတယ်မို့လားသိပါပါခင်ဗျာနာခက်ဘုံတိုင်းတိုင်းတော့ခွန်ကြီးတို့ကဖြာပုံမြို့မှာဘုံတိုင်းကြမှာမိခဲ့တာလူတွေရဲ့ဘဝဒုက္ခကိုချက်ချင်းမြင်လိုက်တော့ကြောက်ရွံ့တော့အဓိဋ္ဌာန်ဟေ့ငါဝတ္တုငွေတွေကနေ3,500ထုတ်ဘာသိင်္ဂါရမတီးပြီးတော့ဒီနာဂိတ်ကိုသွတ်လှူခြင်းနဲ့ကွာဒုက္ခနေနေဆိုတော့ယင်းဤတဲ့ဒကာဒကမတွေအကြောင်းကြားတာပေါ့ငါတော့လှူမယ်လှူခြင်းငါနဲ့လာပေါင်းညာပူစီကားအောင်ဆိုတော့အခုမော်လမြိုင်ဖအံအဓိကအပြင်မန္တလေးမိတ်ဒီနာဝမ်းနဲ့မြေသား60ကို့အရင်ရင်းနီးနီးပြောလို့ဆိုလို့ရတဲ့ဒကာဒကမစီဖုံးဆက်တော့မန္တလေးကဝဲကန်းလုပ်တယ်ဘာလုပ်လဲဆရာတော်တဲ့အဲ့ဒီလိုကြီးတော့မလုပ်ပါနဲ့မျိုးတို့မျိုးသားတွေဆရာတော်ကကြွလာရင်သူတို့လည်းစိတ်ဝင်စားမှာပေါ့တရက်နှစ်ရက်လောက်ကြွလာပါလားဆိုတော့ကဲမထူးတော့လာမယ်ကွာမေ17ဆနစ်ဟုတ်တယ်နှစ်ရက်တော့ပြီးတော့တရားဟောတာတရားဟောလိုက်တော့ပြိဿရင်ထင်ထားတာနဲ့တခြားစီပဲဟာဆရာတော်ကသင်္ဃာယမတ္တိပိလူမယ်လို့လည်းတရားဟောလိုက်နှစ်ညဟောတာမင်းမျိုးတို့မျိုးသားတွေလှူလိုက်တာအလူငွေကြီးပဲသိန်း1000ကျော်ကားကပစ္စည်းတွေကဘောဇာအသိတွေအဟောင်းတွေအစုံပကံခွဲရောက်တဲ့အသုံးဆောင်ပစ္စည်းတွေအစုံက10ဘိန်းကားနဲ့7တစည်းတည်းအဲ့တော့သောသောစဉ်းစားထားတာကတည်တည်လေးနှစ်ရက်အတွင်းမှာပြောင်းလဲတော့ဟာဒါဆိုရင်တော့ငါစီမံကိန်းအကြီးဖြစ်သွားပြီဆိုတော့ဒေသကြီးမြန်မြန်ပြောရင်အဲ့ဒီကားကြီးကရန်ကုန်ကသေးကိုယ်တိုင်ပါတာပဲလက်မထိုးကိုယ်တိုင်ခေါ်ရန်ကုန်ရောက်တော့တကအဲ့ဒါကြီးကိုရွှေပြည်မှာကိုတော်ကြီးတွေကိုချယောဂီတွေရောအရတရားလူတွေအကုန်ခေါ်အစ်စ်အဟောင်းခွဲယောက်ျားမိန်းမခွဲကလေးလူကြီးခွဲအဝစားတွေခွဲပြီးတော့အထုပ်အထုပ်တွေပြန်ထုပ်အဲ့ဒါတွေကတပတ်လောက်ကြာတယ်တပတ်လောက်ကြာတော့ပရိသတ်ရဲ့အဲ့ဒီရက်မှလည်းကိုကဟာနေရာကကိုပါရပြီပြောလိုတာကမောင်းနေတာမောင်းနေတာဘာလုပ်နေတာလဲကိုခန္ဓာကိုပရိသတ်ရဲ့မေ့ပြီးတော့မောင်းနေတာတပတ်ကလည်းပီတိတွေဖြစ်ဟာလှူရတော့မယ်အများကြီးလှူရမှဒုက္ခတွေနေတော့ငါအခုနိုင်နေပြီဆိုတော့ပီတိနဲ့မေးပြီးတော့မောင်းနေလိုက်တာအဲ့ဒီအချိန်လေးကပင်ပန်းလာတာအဲ့ဒီပြက်အစားပြက်ကကြောင်းမှလည်းမိုးလင်း9နာရီဆိုရင်ဆာအလှခံတဲ့လူကတန်းကြီးအမီလည်းအစောဤထကိုလည်းအစောဤထပြောလိုတာကညာအိဒါနောက်ပြမနဲ့အစောဤထဟာမောပန်းပြီးတော့ဆုံးမစားနိုင်ဒါမျိုးတွေမျိုးတွေကိုလိုက်လူပြန်တော့ညာ12နာရီလောက်မှပြန်ရောက်မနဲ့4နာရီပြန်ထားဆိုတော့အဲ့ဒီအချိန်လေးကလူကမောင်းအားကလူတီချက်ပို့ပြီးကိုယ်ကိုခိုင်းနေတာအဲအားလုံးသတိထားဖို့ပေါ့လူဟာစိတ်ရောဟောရလားဟုတ်ပါဗျာမ
ဘောဘူးအချိန်မရွေးဘိုင်းကနေလက်ကျသွားနိုင်တဲ့ယုတ်တရားနန္တရားဆိုတာမိနေတယ်ဘယ်ကမှမိနေလဲဆိုရင်စီးပွားရေးတွေကလုံးလုံးကောင်းဖုံးတစ်ချက်ဆိုင်လိုက်တာနဲ့သိရာချီမြက်တဲ့လုပ်ငန်းမျိုးများခိုင်လာရရင်ပြိဿိုင်အိတ်တော်အိတ်ပါမလားမသိဘူးကိုပီတီနဲ့ကိုဖြစ်နေတဲ့အခါအားလုံးကိုပြောချင်တာခိုင်းနိုင်တယ်လို့မခိုင်းပါနဲ့ခိုင်းနိုင်တယ်လို့ပဲခိုင်းပါခိုင်းနိုင်တဲ့ရုပ်ကိုဘုမခိုင်းနဲ့အဲ့ဒါလေးပြောချင်တာအဲ့တော့ဗျာအဲ့ဒီလိုနဲ့နေတချို့ရက်တွေဆုံးမသားနိုင်အောင်၃ရက်လောက်ကဆုံးမသားနိုင်တော့ဘာလို့ရလဲကြောက်ပြုံသေးလေးနဲ့ကြက်သားလေးကိုပြုတ်ပြုတ်ပြီးတော့အဲ့အရေးလေးပဲတောက်လာတာဒါနဲ့ကျဉ်းနေနေတာနောက်ဆံလည်းတင်းနေတာ29ရက်လေးဆိုရင်အင်္ဂလန်ကတရားစခန်းပွဲလက်ခံတာတော့စခန်းကလည်းရှင်ရှင်နဲ့နောက်ရွှေ့တော့မကောင်းတော့သူကဘာတောင်းဆိုလဲဆရာတော်တဲ့တပည့်တော်တို့စီမှာခွင့်တင်တယ်ဆိုတော့6လလောက်ချိုတင်ရတာတဲ့ဒီစခန်းကိုဆရာတော်မမြင်တပည့်တော်တို့ကနောက်ထပ်စခန်းဝင်ဖို့ကမာကြီးတို့ရက်မပေးနိုင်ဘူးတဲ့။နောက်တစ်နေ့ရှိမှဖွင့်လို့ရမှာ။ကဲသူတို့လည်းအဆင်ပြေဆုံး။ဒီ29ရက်မတိုင်ခင်ကိုနာခင်တိုက်တဲ့2ရက်ကနေစပြီးတော့လုံလိုက်တာ။သူကနေမမှန်ညမမှန်အစမမှန်အအိတ်မမှန်ဖြစ်ပြီးတော့မောသွား။ပရိသတ်ရဲ့ဥပမာလေးတစ်ခုပေးမယ်။ကားကိုမောင်းရင်မမြန်ဘူးလား။သို့တော်ပရိသတ်ရဲ့ကြိုက်တလောက်မြန်သူတတ်မှတ်ထားတဲ့ကီလိုကျော်လာရင်ကားကဘာလို့အလမ်းမပေးဘူးလားတောင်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 နဲ့လမ်းပေးပြီကျုပ်ကားသမားဆိုရင်တော့ခဏခဏမောင်းတယ်ဆိုတော့ကကားဟာသူ့မောင်းနိုင်ဝန်ကီလိုမီတာဘလောက်ပဲမောင်းရမယ်ဆိုတာတတ်မှတ်တိုင်းကျော်လာရင်သူကအလမ်းသတိပေးနေလမ်းပေးနေကိုကအဲ့ဒီအချိန်မှာရောအလမ်းကျော်ပြီးအလမ်းသတိပေးနေပြီဆိုရင်လျှော့တော့လေပြိတ္တိုင်အဲ့ဒီရက်ကလေးကညောင်းတာလေးကြိုက်တာလေးပင်ပန်းတာလေးစရပြီသို့တော့အလမ်းပေးနေပြီမယ်လို့ကိုကဆက်ပြီးအချိန်နဲ့အာမောင်းနေတာပဲဘာမှမဖြစ်ပါဘူးအလန်းအော်လဲမောင်းလို့မမှောက်ပါဘူးမလဲပါဘူးနဲ့မောင်းမနေဘူးလားအဲ့ဒီသဘောပဲကျွတ်တော့လဲဟောဒီမှာကိုယ့်ဟာကိုမောင်းလို့မကမောင်းနေတာအလန်းကတော့ပြတယ်သတိမထားတဲ့အခါကျတော့ရက်သလားမရဘူးဘယ်အထိတော့မောင်းလိုက်လဲဆိုပြိတ္တရင်မေ29ကျတော့မောင်းထွက်သွားလိုက်တာအမေရိကန်ကိုမောင်းပါဘယ်မောင်းပါမေ29အမေရိကန်ထွက်သွားတော့အမေရိကရောက်ပြီဆိုတဲ့ပရိသတ်ရေခုံနဲ့ဒီနေရာအချင်းကအတက်ကြောင်းပြန်ကြောင်းပြန်တော့မှနည်းနည်းလေးမို့အတက်အခုဆိုရင်ဒါည8:18 မိနစ်ကျတော့ပြီမှာခုံမှာဆိုရင်မနက်8နာရီနဲ့မနက်9နာရီနီးပါးရှိနေပြီနာရီကပဲกว่าကဲနေ့ညကြောင်းပြန်ဖြစ်မသွားဘူးလားဒီမှာနေမနာညမနာမောင်းသွားတဲ့မြစ်မကုန်ကြီးကအမေရိကရောက်တော့ပရိသတ်ရေကြောင်မြန်နေကိုလားလို့သူတို့ကအိမ်မက်မက်နေကိုကအိမ်တော်မလို့ထိုင်ရမလို့အဲ့ချိန်မှမရှိပဲကြောင်မြန်ဖြစ်နေကိုကြီးကနေခင်းကြောင်တော်အချိန်ကသူ့ကြီးကသကောင်ကြော်နေတော့ဘွားတွေကိုကြားပြီးတော့အဲ့တော့မောင်းသွားလိုက်တာလေဟိုရောက်တော့ဟိုကလူတွေကမင်းဆရာတော်ဖေကဘလို့ဖြစ်လာလဲဘာဖြစ်လို့လဲဟာဆရာတော်ဖေကနဖူးတွေရောလက်တွေဟိုအသားတွေမွဲနေပြီးတော့နဖူးတွေမှာလည်းပြိတိုက်နေနေလောင်တာညွတ်တော်တက်တယ်အဲ့တော့အေးကြည့်ကြလို့ကြောင်ဟေးလို့ငါလည်းနာခင်းနေပဲအဲဒီမှာချက်ချင်းနေလားဆိုတော့ကအမောင်းလွန်သွားတော့အင်းညာလည်းတပြေးပြေးထိလာပြီကအယောင်လည်းပြောင်းသွားပြီဟုတ်လားမိစိမကိုကြီးကအယောင်ပြောင်းသွားပြီတကူကအယောင်ပြောင်းသွားပြီအဲ့တော့ဟိုကဟိုနေနေရလဲတော်ပါတယ်တကားတွေကလည်းအကုန်လုံးဘုံဘုံဘုရားဒီစီးလေးကအသားအရည်ကိုပြန်ပြီးတော့ကြီးလင်းပါလေဘုရားလိမ့်ပါဘုရားဟိုလည်းပဲအဲ့တော့ဘာမှတော့မဆောက်ဘူးမျက်နှာတက်တဲ့စီးနေတဲ့မျက်နှာတက်တဲ့စီးနေတဲ့လို့ရှိရင်ဒါဒီကြီးတွေအမဲတွေကွာသွားမှာပေါ့လေကွာတက်တဲ့အမားတော့တနေ့တစ်ခါပဲတည့်ရမှာကိုမမသိပဲနှခါသိရင်တော့ပူဖြူမယ်ထင်ပြီးတော့မလေးလိုက်ချားထဲလိုက်တာပရိသတ်ကြီးပါးတွေကတဖြည်းတဖြည်းခုနကအပေါက်ပေါက်ကြီးနားမှာဒကမာကြီးကဆရာတော်ဘုရားပါးတွေဘာဖြစ်တာလဲသိပါဦးနောက်သူဆိုသိတယ်သူဒိန်းကြီးကသူကသိတာပေါ့ဘုံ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 မြန်လာတဲ့ဆက်ကြာဒီတနေ့ဘယ်နှကြိမ်သုံးလဲမနဲ့အာယုံထားရင်တခါနေခင်စွန်းစားပြီးရင်တခါတခါတလေညာရောသုံးအမလီဘုံဘုံအဲ့ဒါတရက်မှတခါသုံးရတာတော့ကြောင့်မြန်လာပြီးစားသွားလိမ့်မယ်ဆိုတော့အပရိသတ်ရေအဲ့ဒီမှာအယောင်လေးများပြန်တက်မလာလို့တကံကောင်းလို့အမဲပေါ်မှာချွတ်တက်အောင်မလို့ဟုတ်လားအဲ့ဒီမှာတကံမောင်းပြီးတော့ငင်းငင်းနေပါလားဇိမ်ခံတဲ့နေရာမရင်ဘူးဗျာအဲ့မှာမေ30ကိုအမေရိကရောက်သွားတယ်ဂျွန်15ရက်နေ့ကျတော့ထွက်ပြန်ပြီဒီကမရက်သေးဘူးအင်္ဂလန်မောင်းချသွားပြန်ပြီဒီမှာမှနှစ်ပတ်လေးပဲမြန်မာနိုင်ငံနဲ့အေးအစားတက်အောင်မနေနေလို့ရှိတယ်အင်္ဂလန်ရောက်သွားတော့တကံအင်္ဂလန်နဲ့မြန်မာနေရာတကံအချင်းကပြောင်းရအောင်ပြောပြရတာပြည်သက်ကြီးမနာရန်မောင်းလိုက်တာအင်္ဂလန်ပြင်သစ်ဂျာမနီဘယ်ဂျီယံ
ရောက်သွားရင်လည်းကိုမရောက်ဘူးတဲ့နိုင်ငံဆိုတော့သွားကျင်တာပေါ့ဒီဘက်ကငွေရင်းမြောက်ခါလေးရှောက်သွားညာကိုတရားဟောဖို့တရားပွဲလေးကိုအမိပြန်ပြေးရတာအမိပြန်ပြေးပရိသတ်ကြီးပြေးတဲ့ပုံပြန်ပြလိုက်ခြင်းဟုတ်လားအင်္ဂလာရောက်တော့ချမ်းလာ ਉਹ ချမ်းလဲချမ်းနေပရိသတ်ကြီးဒီသင်္ကန်းကြီးနဲ့သွားရင်အင်္ဂလန်မှာကျန်တဲ့နိုင်ငံနဲ့မတူဘူးလူအဝတ်စားကိုသိကြည့်တာသူတို့ကလည်းဘူဆန်ဆန်ဝတ်တာကျွတ်တော့ပုံစံနဲ့တော့သွားရင်ဘယ်ယထာစီရင်လဲဟိုကဆွဲဆောင်ဒီကဆွဲဆောင်ဆွဲမှာအဲ့တော့တို့တို့လည်းကျွတ်တော့ပရိခဏတစ်ခုအပူပါတယ်။ဘာလို့လဲဆိုရင်ဘိုလ်ချုပ်တို့ဝတ်ခဲ့တဲ့လောင်းကုတ်ကြီးအဲ့ထဲအမြင်မ်းထဲတာ။ဘာလို့လဲ။ခါလေကျောင်းကထွက်ပြီးဆိုတော့အဲ့ဒါယုံဝဲ။မင်းအဲ့မှာသင်္ကန်းတော့ပါပါတယ်။အဘွားကောင်းစော့အောက်ကခြေတော့စော့ဘုန်းကြီးတဲ့သူကတော့ဒီတရားလေးကျန်တော့အဲ့ဒီကိုစော့ပြီးတော့သွားတာ။အေးရလဲအေးတယ်တို့စီမှာ။နောက်လူတွေကလည်းအဲ့လိုသွားမှဒေသာတာ။အဲ့လိုတော့ပြီးရည်ရတဲ့ပြိဿကြီးတရားပွဲကနောက်ကျနေလို့ရှိရင်တခါလဲယထာဘောသင်္ကန်းကြီးအဲ့ဒါယူထားပြန်ချွတ်ချွတ်ပြီးတခါသင်္ကန်းပြန်ယုံပြီးတော့မှကျောင်းထဲရှုပ်ဆိုပြန်ဝင်သွားတာလူလူကြီးညိုဝယ်လဲပြောင်းလို့ရတယ်ကျမ်းမိုင်နဲ့ညီအောင်လဲနေရတယ်ဟိုဘက်ကလူတွေနဲ့သဟဇာတာပြောင်းနေရတယ်မလွယ်ဘူးဆိုတော့ရှောက်သွားရှောက်သွားရှောက်သွားမနာမှမနာပဲအနည်းချုပ်ပြောရရင်ဘုန်းကြီးတို့ယောဂရတာဒီကိုယ့်ဟာကိုယ်အပင်ပန်းခံလွန်လို့အဖြစ်လို့လဲအေးအဲ့ဒါပြိဿကြီးအကုန်လုံးဘုဒ္ဓရဖို့ပါလူဟာခိုင်းနိုင်စီတဲ့ပိုခိုင်းလာရင်စောစောကကားကိုမောင်းတဲ့အရှင်တင်သွားရင်အလန်းပေးသလိုပဲခန္ဓာကိုယ်ကတော့အလန်းနေပေးနေတာပဲတခုပြီးတခုဖြစ်ပြနေတာကိုကငယ်ရွယ်သေးတယ်တန်ဆွမ်းသေးတယ်ဆိုရင်အာဘာမှမဖြစ်ပါဘူးရပါတယ်ရပါတယ်နဲ့ဆက်ဆက်ပြီးတော့လှုပ်တတ်တယ်ဟုတ်လားကျုံနဲ့အလွန်ရင်းနှီးတဲ့မောင်နှမလူကြီးကိုယ်လိုရင်းနှီးတဲ့မိသားစုတဆူရှိတယ်အဲ့မှာလည်းပဲကျုပ်တက္ကမနီအဲ့လိုပဲအလန်းကတော့ပြနေတာအကျင့်များပြီဒါပေမဲ့သူကသီလင်းတောင်းလိုက်ညင်သွားလိုက်ဆံပေါင်းလိုက်နဲ့လုံတယ်အဲ့ဒါကြောင့်ဩလို့ဒီရတော့ဒါလေးလေးဖဲ့ပြောအောင်ပါပဲလို့ခိစ္စမျိုး300ဆိုင်တရားကိုမှလည်းမဘူးပါနဲ့ဟုတ်လားအဲ့တော့ပြောလို့ဒါကပြိဿကြီးအကုန်လုံးဆက်တိုက်မောင်းလိုက်တာအင်္ဂလန်ပြည်နဲ့ဂျာမနီဘက်မှာတလကျော်ကျော်မောင်းပြီးတော့တစ်ခါအမေရိကပြန်ရောက်အမေရိကရောက်ပြန်တော့လည်းငြင်းငြင်းမနေသေးဘူးဝါဆိုလဲပြီးရောဒီနေ့ကိုကိုကတရားပွဲကိုကိုပွဲလက်ခံလိုက်တယ်။လင်းနဲ့သွားလိုက်။ဝပန်းကြောင်းရောက်ခုနှစ်ပြည့်ပြန်ရောက်လိုက်။တစ်ခါပြန်သွားလိုက်တော့ဒီခန္ဓာကိုယ်ကဖြစ်ခံနိုင်တော့မလဲ။အဲ့ဒါကပင်မန်းအောင်မောင်းခဲ့တဲ့အကြောင်းကိုပြောတာ။စီဝံပညာယရက္ခိယဒနံကံမီနပါဠိ။စီဝံမိမိရထားတဲ့အသက်ကလေးကိုပညာယစင်စင်ချင်းချင်းဉာဏ်ပညာလေးနဲ့ရက္ခိယအသက်ရှိအောင်စောင့်ရှောက်ရည်အသက်ရှိခြင်းဘာနဲ့ဆင်ခြင်မလဲဉာဏ်နဲ့ဆင်ခြင်ပါအခုမေဇိမကိုရင်လို့တာကြည့်ရင်တော့သာသနာပြုနေတာလောကကောင်းကျိုးလုပ်နေတာလို့ဆိုတော့လည်းပဲမှန်ပေမဲ့ဘာဖြစ်နေလဲပါမနေဘူးလားဟာပြိတ္တအသက်တည်းရပူရှင်တည်းရကံကောင်းတာပဲအသက်ရှိဖို့အတွက်ပညာကင်းသွားတော့မဖြစ်သင့်တဲ့ယောဂအစောကြီးမဖြစ်ဘူးလားဒါကြောင့်အားလုံးကိုကိုယ့်ဟာကိုမောင်းနိုင်မောင်းနိုင်စဉ်းစားပါကိုယ့်ခန္ဓာကိုယ်ကတတိပေးလိုက်ရင်ငါခန္ဓာကိုယ်ကအလန်းပြနေပြီငါဗရိအုံမဗရိအုံမလို့ဥဖို့မလိုဘူးလားဒီခန္ဓာကိုယ်ကအလန်းပြလာရင်ဗရိအုံပါဗရိမအုပ်ရင်ဟောရိကာတဖြည်းတဖြည်းနဲ့ကြာလာလိမ့်မယ်အယောင်ကြီးပြောင်းလာလိမ့်မယ်ဟုတ်လားအသားရည်တွေအစမွေးချောင်းလာလိမ့်မယ်နံပါတ်1နံပါတ်3ကမောင်းနိုင်အားတဲ့ကိုမောင်းလိုက်တော့ဘုန်းကြီးတို့ကြွရင်ကြွရင်လည်းပတ်မှတ်ရရသမသကိုပြန်လာတော့ဓမ္မကြီးတယောက်ကလှူတယ်ကိုရီးယားခြင်စင်းအဲ့ဒါဘုဒ္ဓတမှတ်သွားခင်ဗျားတို့မြန်မာနိုင်ငံမှာကိုရီးယားတွေကသိခင်မစားဘူးလားသဘင်လေးဟာဟမ်ဥပါတော့ဘာမပြောဘူးလားကြားပါတယ်ဟုတ်လားသဘင်လေးကလည်းကိုရီးယားစကားလေးကလည်းကိုရီးယားစကားလေးတွေအစသဘောကျနေတော့ကျုပ်ကလည်းအဲ့မှာကိုရီးယားခြင်စင်းကောင်းလိုက်တာဟိုမှာပို့တဲ့ quality ဆိုတော့လေတော်ရဆရာတော်ဘုရားရဲ့တထုပ်တော့လိုက်ရင်ဘုန်းကြီးလမ်းဆန်းသွားတာပဲ။ကဲဟုတ်ပြီဗျာ။လှူလိုက်တာလည်းအားရပါရငါးကပ်။ငါးပါးကင်း။ဟာကဲခံကြပြီ။အေးစေးမောင်းလို့ရပြီမို့။စီဖြည့်ပြန်ပြီလေ။စီတော်မှပြိတိုက်အော်တင်းဟုတ်လား။ကိုရီးယားခြင်းစင်းနဲ့တောက်လိုက်တာ။ငွေချင်းတစ်ပတ်ည၈နာရီတရားပွဲအပြင်ဖုံးပေးလိုက်တာည၃နာရီတိအိတ်လို့မရတော့။ဟာခြင်းစင်းကတော့တတိပြပြီ။ဒီတော့ကောင်းတဲ့စီးလန်းလန်းဆန်းဆန်းကြီးကြီးလေးနဲ့ကိုတော့အိတ်လို့မရဘူးဟာကိုတော့ခြင်းစင်းအိတ်မရဘူးကိုတော့တဲ့ကိုတော့အမောပြင်းပြင်းမှဒီကတော့အေးပြက်ပြီတဲ့
အဲ့အိမ်လေးကဒီမထူပါဘူးတော့ထိုင်ရအောင်မလားနှစ်ပတ်လားထိုင်နေတာအဲ့တော့အဲ့ဒါကိုလည်းသတိမရသေးဘူးဟာကောင်းတယ်ထင်ပြီးတော့နောက်တနေ့ကျတော့မိုးလင်းတထုပ်ညတရားဝဲပြီးတထုပ်နှစ်ထုပ်ဖြစ်သွားတယ်ဟောတထုပ်ကနှစ်ထုပ်တောက်လာတော့ဟုတ်နေပြီဗောလူကလည်းပေါ့ပါသွက်လက်ဟာဟိုမျိုးဟောလိုက်ဒီမျိုးဟောလိုက်နဲ့ရင်စင်းလဲ22ထုပ်ပြည့်ရောပြဿနာစတာဈာတဲ့ကဘာဖြစ်လာလဲဆိုတော့အားလုံးသတိထားဖို့နော်ဒီတော့ဗမာပြည်မှာရေယုံစွာသိတယ်မို့လားပေါ့ဘူးလားအေးကြံတဲ့နေရာပေါ့ရင်တော့ရေယုံမယ်ဟောဒီနှခမ်းလေးပတ်ပတ်နေပေါ့ရင်သူတို့နိုင်ငံမှာကျမ်းမာရေးယောဂသတ်မှတ် happiness လို့ခေါ်တယ်ဆံဝင်နေဆိုရင်သိပါတယ် happiness ပေါ့လိုက်တော့သံသရာပြန်လာတဲ့အချိန်ဒီမှာနှခမ်းမှာအဖူလေးတွေပေါ့လာတော့ယောဂပြောတယ်ရှင်မလို့ကျုပ်နှခမ်းမှာအဖူလေးတွေပေါ့နေတယ်လို့ခြေစင်းတွေတောက်လို့အပူကန်နေတယ်လို့ကွာဗမာစကားနဲ့ပြောသူကရည်တယ်ဆရာတော်အဲ့ဒါ happy ခေါ်တယ်တဲ့အပုကန္နာမို့အဲ့ဒီအဖူလေးတွေကအရည်မျက်လုံးထဲဝင်မျက်လုံးမှာကန်းတယ်တဲ့ဟာကျွတ်တို့မြန်မာနိုင်ငံမှာယိုးနေပြီလို့ဒါတော့တိုက်စီပုတ်နေကြောက်တာပဲဟုတ်လားဆရာတော်သွားမလုံနေတဲ့ဒီကဆေးပေးမယ်ဆိုတော့သူကဆေးပေးတယ်အဲ့ဆေးပေးလိုက်တော့အဲ့ happy ပေါက်တယ်ပေါ့ဗျာ happy ပေါက်အဲ့ဆေးကိုကလင်းနေဘယ်ကိုရောက်သွားဂျော်ဂျီယာကိုရောက်သွားဂျော်ဂျီယာရောက်တဲ့အခါဂျော်ဂျီယာမှာအဲ့ဆေးလေးလင်းနေပျောက်သွားပျောက်သွားပြီးတော့ပြန်လာနောက်ဆုံးမြန်မာနိုင်ငံ25ရက်နေ့ပြန်မယ်ဆိုတော့နောက်ဆုံးအောက်တိုဘာလ3မှာနယူးယောက်မှာဟောဖို့အတွက်ပြန်လာတာအဲတော့ဂျော်ဂျီယာနဲ့နယူးယောက်ကိုပြန်ရောက်တော့ habit ကပျောက်သွားပြီထိုင်ရလေးပဲကျန်တော့တယ်အဲတော့ဆရာမနဲ့ဝမ်းသာတော့ဆရာတော်နဲ့အဲ့ဒါတန်ကောင်းတာတဲ့ဂျပန်နိုင်ငံတို့ပါလို့ဆိုအဲ habit ပေါက်တယ်ဆိုရင်ပြီးတန့်ထားတော့တာတဲ့လူတွေနဲ့မထားတော့ဘူးကူးမှဆိုတော့တယ်ဟုတ်တာလို့ရှင်ပြအဲ့ဒါကိုကူးတက်ရောကကြောက်ကြသိကောင်းတာတဲ့ဂျပန်ကအဲ့နှခမ်းမှာအဖူပေါက်တယ်ဆိုအနာကိုမကတ်တော့ဘူးတဲ့။မတော်သေးတာဘောလုံး။အဲ့ဒါနေနဲ့ပြောလိုက်ချင်တာ Happy Spot ဘီဘီပြိတိုင်းကုသိုလ်ကံကောင်းလို့ပျောက်သွားတဲ့အောင်မေတာမဟုတ်ဘူးဗျာ။သတိထားဖို့ကနော်တခါတခါမှာကိုလှုပ်တာလေးတွေဟုတ်တယ်လို့လို့နဲ့အကုသိုလ်ကံဝင်တတ်တယ်။အဲ့တော့အောက်တိုဘာ10 30ရက်နေ့ရောက်တော့ဒီဘက်ချမ်းလေးကနည်းနည်းကျင်းလာနေတော့လေကျောင်းမှာတဘာလည်းပဲနေတာညဘက်ညဆိုနေခင်းဆိုတော့ဆရာမတို့အောက်မှာစီကန်းလာဖွင့်ပြီးတော့ညဆင်းနိုင်တော့စီကန်းပိတ်ပြီးခရော့ပြီးပြန်ညညဆိုကိုယ့်အကူပဲမိုးလင်းသူတို့ကကိုယ်နိုင်တော့ဆိုရောက်လာပြီအဲ့လိုဆိုတော့ညနာညအိယာဝင်ကညနာတင့်တဲ့အခါကျတော့ဆရာမတို့ကျုပ်ညနာတချမ်းနည်းနည်းကျင်းတင်းဖြစ်နေတယ်လို့တယ်လီဖုန်းဆက်လိုက်တော့ဆရာမလည်းစဉ်းတော့မစဉ်းတော့အဲအဲသွားပြီဆရာတော်အဲ့ဒါဆရာတော်ပျောက်သွားတယ် happy spoon ဟာတဲ့အာယုံရောသေးကိုရောက်သွားတာတဲ့အဲ့ဒါကျင်ပါတဲ့ဆရာတော်အဲ့ဒါတဖြည်းဖြည်းနဲ့ခေါင်းမှာကြိုက်အောင်မယ်တဲ့အသက်အန္တရာယ်တော့မရှိဘူးဆရာတော်တဲ့အဆင်မပြေ15ရက်နှစ်ပတ်သုံးပတ်လောက်ကြာတယ်တဲ့ဩဟုတ်ပြီကိုယ်လည်း happy ကပေါ့ပြီးပျောက်ခါစားသူပြောတာလည်းဆရာတော်ဆိုကိုယ်လည်းအေးအေးဆေးပဲယုံကြည်လိုက်တယ်ကိုယ့်ကိုယ်တော်စဉ်းစားနေတယ်တို့မြန်မာနိုင်ငံမှာတော့တော်တဲ့ဈေးတိုက်ပျောက်တာပါပဲသူတို့စီဂျမန်ကရေကြီးခွင့်ကျယ်ပေါ့ကိုကတော့အထင်မကြီးဘူးနောက်တနေ့ဒီဘက်ချမ်းချင်လာဆရာမညာဘက်ချမ်းမှချင်လာပြန်ပြီသူကပါပြောဆရာတော်ဆရာတော်ဘုရားပဲတပည့်တော်တို့ချင်းချင်းနဲ့မှတ်ဆိုဟာတမဂရိကချက်ချင်းဟုတ်လဲဟုတ်လားချင်းချင်းနဲ့မှတ်ဆိုဆရာတော်နဲ့မှတ်လိုက်မှတ်လိုက်တဲ့တလားတော့ချင်းပါသာသွားပြီမဟုတ်လားလေခဲကျင်နေကျင်နေကျင်နေမဟုတ်လားကိုကဘယ်ကိုစကားနဲ့ကိုတရားနဲ့ကိုပြန်မိဟန်ပတ်ကျင်ကျင်နေမှတ်ဆိုပတ်လိုက်တာမှန်ရင်မှန်ရင်လေသူကသူ့ကိုပြောတယ်ဆဲမလို့ဒီကျင်မောကတမျိုးတော်လို့ဖုံးမောကလေးတဲ့သူများကိုခန္ဓာမချစ်ဖို့ဟောတာခန္ဓာသိချစ်တာပဲဆိုတော့သွားပြန်ပြီတလုံးဟုတ်လားကိုလုံးနဲ့ဒီကိုအထုခံနေရတယ်ကဲမပြောရတော့ဘူးဆိုနေရောအဲ့ဒါနဲ့နောက်တနေ့ဆေးရကနေ7ရက်ကူသွားပြီ7ရက်12ရက်ရောက်လာတဲ့အခါကျတော့ဆရာမခန္ဓာကိုယ်ကလေးလာတယ်ဘယ်ဘက်ချမ်းကလက်တရားလေးလာတယ်ကောင်းတော့ကောင်းမဲ့သွားလိုက်လာတယ်သို့တော့အိတ်ချင်တယ်လို့ပဲအများကြီးလေးနေတယ်ဆိုတော့သူကနည်းနည်းတော့ကျုပ်ကိုအထင်သေးတယ်ဘာလဲဖုံးဖုံးကလည်းတပီးတော့ကလေးအထူးကိုမလို့မယုံတာလားတဲ့သူကဆရာမကြီးကကျုပ်ရမ်းမှာကလေးအထူးကိုရတယ်ရတယ်ဆိုပြောသူဗမာဆရာဝန်ကြီးနှစ်ယောက်ကိုနှံ့ခေါ်လိုက်တယ်ဒီလိုလာကြအောင်နဲ့ငါဘုန်းကြီးကငါမယုံဘူးတဲ့ဆို။ဟိုဆရာတော်နှစ်ယောက်ကလည်းပြိတ္တိဒီချာစမ်းတက်ပါခြင်းပြ။ဟောကြပါနဲ့တဲ့။ဘုံဘုံဒီကဆေးတိုက်လိုက်မယ်။ဒီဆေးလေးတိုက်လိုက်ရင်ဘုံဘုံကောင်းသွားမှာပါဆို။သူဆေးနှလုံးအမြန်ဝင်ပြီးတော့ဆေးတစ်လုံးတိုက်လိုက်တယ်။ဒါလေးမနှလုံးရအောင်ကောင်းသွားမှာပါတဲ့။သ
ဒီ habit ကြောင့်မှာလေဘုံဘုံ habit ကိုကအာယုံရောတဲ့ဝင်သွားလို့ကြိုက်တာပါတဲ့တပတ်သုံးပတ်လို့ပျောက်သွားမှာပေါ့ဒါပေမဲ့သူတို့သုံးယောက်ကခေါင်းချင်းဆိုင်ရင်တော့ကျုပ်ကအဲ့တော့ဘာဖြစ်ကြတာလဲသူကကြီးတယ်ဘုံဘုံ cycle ဝင်နေတယ်အာသွားကြပြီဘာဖြစ်လို့လဲဘုံဘုံကဓာကြီးကိုဓာကြီးကြီးကြီးခံစားနေရတယ်ဖြစ်နေလို့ထင်တာတဲ့ပြီးတော့ဆရာဝန်ပညာရဆိုရင်ဒါကဘာမှမဟုတ်ပါဘူးတဲ့တလားတော့ဆိုပျောက်သွားမှာပါတံပရိသတ်ကိုနံပါတ်၄ပြောကျင်တာကကျွတ်တို့အစင်နာယုံလာတဲ့ရေယုံနှခမ်းများပေါက်လာရင်အေးယုံညင်ယုံမယုံညင်နေဒီအရေးကမျက်လုံးထဲတော့မဝင်စေနဲ့မျက်စိပါရစ်တဲ့လေဒါကျမ်းမာရေးဘုသူတ္တအဲ့ဒီတံပရိသတ်ရဲ့ကျုပ်ကိုသူကမယုံဘူးဆရာမသူ့မယုံဘူးထင်တော့မှဆရာဝန်ကြီးပြောပြီးတော့ဘုန်းကြီးကစိတ်ဖြစ်နေတာဆိုရင်ကျုပ်ကဘာလုပ်တယ်မလားတခါလေ၃ယောက်သာဟိုတယ်ခေါ်သွားတာဟိုတယ်မှာခေါ်ဂိုင်းဟိုတယ်မှာကတ်ဆွေးပိုင်းကတ်ပြီးတော့ကျုပ်ကအမှန်တော့စိတ်ပြေလက်ပြောင်းပေါ့ရှောက်ပို့ကြတာအဲဆရာကသူ့အိမ်ကိုခေါ်သွားသူ့အိမ်မှာကော်ဖီတစ်ပါးရေကပ်ညနေ၄နာရီ၅နာရီလောက်မှပြန်လာအဲ့မှာမြန်မာနိုင်ငံကမြန်မာတယောက်စီကဖုံးဝင်လာတော့ကျုပ်ကဖုံးပြောနေကြတယ်အမတီတိပြီတိပြီတဲ့ဒီဘုန်းကြီးမြန်မာနိုင်ငံရုံးလုံးနဲ့ယောဂါတဲ့သူ့တက္ကမတွေဟုတ်ဆက်ခိုင်းလိုက်ရင်တက်တာသွားမှာတဲ့ကျုပ်ကဘာမှပြောသေးဘူးဟုတ်တော့မှတခုတော့ပြောမယ်လို့ကျုပ်ကဆိုငင်းငင်းလေးတည်းအပေါ်တော့တိမပြောတတ်ဘူးအမှန်တိုင်းပြောတတ်တယ်မှန်လုံးလုံးလေရံဖြစ်ရတာများပြီလို့အဲကျုပ်ကတော့ရှုံတော့ကျုပ်မဖြစ်တာဖြစ်တယ်မပြောဘူးလို့အဲ့တော့တော့ပြောလိုက်တယ်ဒါပေမဲ့လို့ပြိဿရင်သူတို့ကလည်းဆင်အောင်ဆိုတော့ပရိသတ်ချက်ကလည်းအကုန်လုတ်ထားပြီဆိုတော့ဒါကိုဒီလောက်ပဲတွေ့တာနောက်တနေ့ကျတော့တန်ဃာတွေအားလုံးစုပြီးတော့ဝါရှင်တန်ဒီစီကိုပဝါဒနာပြုပါအဲ့မှာခွန်ကြီးကတရားဟောပေးရမှာမပါလို့ကိုမရဘူးအဲနောက်တနေ့ကျတော့ခင်ဆရာမလို့ဆရာတို့ကျမကြီးဗနေတော်နဲ့အင်းသွားရင်တော့ရပါပါကံကောင်းတော်ပေးတယ်ဝါရှင်တန်ဒီစီကိုသွားရင်၄နိုင်ရွယ်ခွဲတော့ကားစီရပါအဲ့ဒါဆရာမလည်းကျုပ်အိတ်ကလေးတင်ပြီးတော့တန်ဃာတွေစုတဲ့မဟာစီရိတ်တာကျောင်း55မိနစ်တော့မောင်းရတယ်အဲ့ကိုသွားပို့တာအဲ့မှာတန်ဃာတွေစုပြီးမှဒီလိုစုမောင်းရမှာအဲ့ဒီကျောင်းလေရောက်ရောကားပေါ်ဆင်းတော့သွားအမိမောင်းလိုက်တာဆို55မိနစ်မိနစ်50ကျော်ဟိုးနဲ့မောင်းဒီရောက်လမ်းနေရာတဲ့တချို့နေရာတွေကဒီမြန်မာနိုင်ငံလမ်းတွေကကျန်းတယ်သူကချောလို့ကမရဘူးနှင်းကြတဲ့နိုင်ငံဆိုနှင်းကြရင်တခါရင်စက်ကြီးတွေကော်လိုက်တော့ပြီးရင်တခါနားကျန်းသွားပြန်ခင်းပြီးတခါတရားပြီးကြုံရင်ကျန်းသွားပြန်အဲ့မှာနားကဒုံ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 ဖြစ်သွားတော့အထင်းမှာပေါက်နေတာကျတို့ကမသိမှမသိပဲအဲ့တော့ကားပေါ်လဲဆင်းရောပြိဿရေငါးစီကျောင်းပေါ်တက်တော့ခြေကောင်းကိုတက်တော့မနေတက်နေရတယ်ဟာခြေနေသိမကောင်းဘူးအားနဲ့အင်းနဲ့တက်သွားတာအပေါ်လဲရောက်ရောအပေါ်မှာမိသားစုတူစုကရောက်နေ။ဟာငါချင်းနေမကောင်းဘူးလို့ငါတမျိုးဖြစ်သွားပြီဆိုတော့အဲ့မှာအဲ့ရဘဘင်းကလေးကိုလဲပလိုက်တာ။ငါနှိပ်ပြီးကြောင်နှိပ်ပြီးကြောင်ဆိုတော့အကုန်လင်းနေနေ။အဲသူကဆရာတော်ဘယ်လိုဖြစ်တာလဲ။ငါဘယ်လိုမှမသိဘူးဆိုပြောရင်လည်းဘယ်သူတို့နှိပ်ရင်လည်းအိပ်ကျော်သွား။အိပ်ကျော်အိပ်ကျော်အဲဆုံးရလဲမစားလဲရတော့။အိပ်ကျော်ပြီးဆုံးလဲမစားကျင်တော့ဘူးဆိုပြီးတော့အဲ့ဒါဆရာမအင်းဒါဆိုရင်တော့မဖြစ်တော့ဘူးထင်တယ်ဆို။ဒီကဘုန်းကြီးနေဒါဆရာတော်အဲ့ဒါဆိုမလိုက်ခင်ပါနဲ့ပြန်မှန်းပါလေတဲ့။ပြန်မဖြတ်လိုက်ပါဆိုတော့ခင်ငါမလိုက်တော့ကွာဆိုပြန်ပြီးတော့ကားပေါ်ပြန်ပို့ခိုင်းဆင်မနဲ့ပဲတခါကြောင်းပြန်လာကြောင်းပြန်ရောက်တော့လေကားပေါ်ကလည်းမတက်နိုင်တော့လေကားပေါ်မတက်နိုင်တော့အကုန်လုံးဝိုင်းတွဲပြီးတော့ကြောင်းပေါ်တင်သူကအုံနောက်ထဲမှာဖြစ်နေတာဆိုတော့ပြိတ္တရေအဲ့ဒီမှာငိမ့်လိုက်ရင်တက်တာတော့ဒီမှာ12နာရီခွဲလောက်ရောက်နေတယ်အိတ်လိုက်အိတ်လိုက်တော့၄နာရီလောက်မှနိုးတော့သူကနည်းနည်းလေးဟုတ်သွားပြန်ဟုတ်တော့ဆရာမနဲ့သူတို့တပည့်တွေကိုခင်းနေခင်ကလည်းဘာမှမဖုံးမရဘူးတခုလေးတော့ကတ်ကြအောင်လို့ကြုံနေအိပ်ရမှာမဟုတ်ဘူးဆိုတော့ပေါင်ပေါင်လေးနဲ့ကြက်သားလေးနဲ့ကိုသူတို့အိုင်းသားနဲ့ဝယ်ပြီးတော့ကတ်စားပြီးတော့သွားတိုက်တော့မယ်ဆိုရေချိုးကန်းနဲ့ဝင်သွားတာတတိတလုံးရဲ့တန်ဖိုးတော့ပြိတ္တရေဒါကြောင့်မာစီဆိုတော့ဘုရားကြီးကအချိန်တိုင်းတတိနဲ့နေရမယ်ဆိုတော့ဘုရားစကားကိုအမြင်နဲ့တတိနဲ့ပဲဆောဘုရားကြီးကမိန်လာသာတတိသောတတိဧတတိနေတတိထိုင်တတိယတတိတတိအမြဲသုံးရမယ်ဆိုတော့မာစီဆောဘုရားကဘုရားဟောတဲ့အတိုင်းအချင်းချင်းအခါခါဟောတယ်အဲ့တော့တော်တိုက်တော့မယ်ဆိုတော့အာရှင်စိတ်ကပေါက်လာတော်သေးတယ်ရည်ကြိုးကန်းတကားတော့ချတာလားရည်ကြိုးကန်းဘုံဆိုဆက်ချုပ်တဲ့ပြီးတော့မှမခေါ်နိုင်တော့ဘူးဘက်ကဘုံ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 ဆိုလက်နဲ့လင်းကကြက်တော့အားရပိုင်ပို့လိုက်တော့သူတို့လည်းပြေးလာသူတို့လည်းပြေးလာအောင်အာတော့တာတယောက်တည်းအာရင်သေသွားနိုင်တယ်အဲ့ဒီခါရဆရာမလည်းအရက်ရှိကြီးကောင်းလေးတည်းနဲ့နောက်ကဘလူးကမရောက်လာတော့ဆရာမတခါနောက်ကလည်းခါကိုတိုင်းဖက်ဒီဘက်ယင်ဘက်ကိုတခါလည်း
နမောင်းလေဒီဒီနေရာနဲ့ဖိညက်ပြောဆရာတော်အန်းအန်းအန်းချလိုက်အန်းချလိုက်အန်းနာအန်းနာမလီအသက်ရောက်ပါမလားအောင်ပြရတယ်ဆန်လိုက်တာအန်းအန်းနဲ့တော်လဲပြီးသွားရောဆက်ပြီလို့ဒီကရရန်ပြီးရောဆရာမတန်းတိပြီအဲ့ကျဆရာတော်ဆိုတော့ဟဲ့ကလေးတွေအကုန်လုံးကားထုတ်ကားထုတ်ဘသူကားထုတ်ဘောကားထုတ်နေကြပြီကဲဘုံဘုံကြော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 ဘုံကြောဘယ်ဦးကြောမှာလဲဆရာမလို့ဆင်းအောင်တော့မှရမှာဆင်းအောင်တော့မှရမှာဟာဆရာမကောင်းတော့ပါပြီကတ်တော့ဘုံပေါဆရာတော်ကြောက်ပါကြောက်ပါဆိုတဲ့ခါနဲ့ကြောက်လိုက်တာပြင်းနေရင်ဖနက်ကအယောင်တစ်မျိုးစီမိသွားဖနက်ကဖင်ညာတော့မှန်တယ်ဟိုအပြင်းစီးရနဲ့ကြောင်းနေစီးရနှစ်ဘက်ကိုတစ်ဖက်စီခါရပါအဲ့ကြမှာဆရာမပြိလိုက်ပြီဘသူနာကဲဘသူနာကဲဆံအောင်ကြီးတဲ့အကုန်ဘမဆရာနေဖုံးဆက်ရောက်ပြီပေါ့ဗျာဆင်းရုံအခုမှဆင်းအောင်ရောက်မှာစိုးရိမ်ရှိတယ်ဟုတ်လားဆင်းအောင်ရောက်သွားပြီးတော့ချက်ချင်းမဲ့ကျုပ်ကိုစက်သေးကိုထည့်ရိုက်လိုက်တော့ခေါင်းကြီးစက်သေးထည့်ရိုက်လိုက်တော့ဟာသူတို့တွေအကုန်လုံးငိုပြီးနေပြီကျုပ်ကမသိဘူးဟုတ်ကြည့်ရတယ်တယောက်ကြည့်ရတယ်ကျုပ်ကလည်းဗာနဲ့တူလုံးတော့မှာပကတ်လေးတည်းထည့်ထားသလိုပဲလူကမနှုတ်ချင်တော့ခေါင်းနဲ့ဟိုဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်တယ်ဆရာမတပည့်တို့ဒီတယောက်ကအနာလာတယ်အဲ့ကောင်မလေးတော့ငါ့ကိုအမှန်တမ်းပြောသမှာငါဘာဖြစ်တာလဲလေးဘုံဘုံအစ်စီဟောအစ်စီဆိုလဲအစ်စီဘုံဆင်းနောက်တကြဆရာမနဲ့ဆရာမဘလို့ဖြစ်တာလဲသူကလက်တွေပါသေးတုတ်လာပြီးငြိမ်လုံးတွေကချော့ကြည့်တည်တာပါငါဆရာမငိုထားပြီအဲ့နဲ့ကင်မထူးတော့ဆရာဝန်တယောက်ကဟုတ်အမှန်တမ်းပြောရပါဘူး။ဟောဆရာတော်ဘုရားတဲ့ဆရာတော်ဘုရားအုံနောက်ထဲမှာတဲ့သွေးကြောလေးတစ်ခုကပေါက်သွားလို့အဲ့ဒါကြောင့်ခေါင်းမူတာပါ။ဟာဒါလုံးကအုံနောက်ထိပြီပေါ့လို့ဓမ္မဘုရားလည်းအရင်ကြည့်ပါဦးတဖုံကောင်းသွားမှာပါ။သူတို့ကအရင်မကြည့်ပါဘူးဆိုတော့ကိုကနေရနေရလူကလှုပ်လို့မရတော့။အဲ့ဒီအချိန်တွေကပြိတ္တရင်စိတ်ကလည်းလျှော့လိုက်တာတဖြည်းဖြည်းနဲ့ရုပ်ကကြော့ကြ။အဲ့ဒါနဲ့ဒီအယောခံနေနေဆရာဝန်ကြီးကမြတ်ဆက်နှစ်နိုင်လောက်မှရတော့ဟာဒီစည်းရုံနဲ့မရဘူးတဲ့ဒီယောဂါဒီစည်းရုံသေးလုံးနေဆိုတော့တခါနောက်တဲ့ကြီးတဲ့စည်းရုံတစ်ခုသွားနောက်တဲ့ကြီးတဲ့စည်းရုံတစ်ခုရောက်ပြန်တော့လေနှစ်နိုင်ဆက်နှစ်နိုင်မှရောက်တာဆိုတော့ဒါလည်းအခန်းလေးရှင်းပါရှင်းနေကိုအခန်း3နိုင်မှနေရာရဒီတိုင်းပဲနေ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 ပြောရအဲ့မှာ9ရက်ကြာသွားတယ်ဘာမှလည်းမလုပ်ဘူး9ရက်ကြာသွားတယ်ဘာစိတ်တလုံးမှလည်းမတိုက်ဘာမှလည်းမလုပ်လူပဲဆရာမတွေလာလိုက်ကြဆရာဝန်တွေလာလိုက်ကြကြည့်ပြီးတော့ပြန်သွားကြညောကိုကလည်းဗမာဆိုတော့ဖြစ်ပြန်ဗမာလည်းဖြစ်ပြန်ဘုန်းကြီးလည်းဖြစ်ပြန်စိတ်ကမရှိဘူးငားရက်လည်းရှိပြီဗျာတော့ခင်ဗျားတို့ဒီစင်းကဗမာလည်းမလုပ်ဘူးဆရာမတို့သူကလည်းအမှန်မပြောရဘူးကိုကလည်းသိကျင်တာပဲအဲ့ဒါဆရာမဟုတ်တယ်တဲ့ဆိုပြီးသူဆရာစင်းုံနဲ့အတိုက်အခံလုပ်ပြီးတော့နောက်စင်းုံကြီးတစ်ခုပြောင်းလာတာဈာထဲမှာတော့မှရန်ဖြစ်ရတာတွေပါအများကြီးရှိတယ်ဒီစင်းုံကလည်းသူတို့လူနာကိုဟိုဘက်မပုံဘူးကိုယ်ပါရောင်းနေဒီတိုင်းပဲထားမှာပဲပါသူတို့ညင်းနေနေရပါကိုကနည်းနည်းလေးတစ်ချက်နားနေလိုက်တော့ဟာဆရာမလာလာလာကျုပ်ကအမှန်တမ်းပြောဘာဖြစ်တာလဲအဲ့ဒါမှသူကငိုပြီးတော့ဆရာတော်ဘုရားခေါင်းထဲမှာပေါက်နေတဲ့သွေးကြောကသွေးမတိတ်ဘူးဗျာတဲ့မတိတ်တော့သွေးကဆက်တိုက်ထွက်နေတော့အဲ့ဒီနေရာကလည်းပရိသတ်ကြီးအံ့ဩဖို့ကောင်းလိုက်တာအုံနောက်ကြီးနဲ့အုံနောက်ငယ်အလေတက်တဲ့ရှားထဲမှာဦးစင်းတို့ဒီသဘောလုံးကိုဖြတ်နေအာယုံရော12ကြောရှိတယ်အဲ့သွေးက12ကြောပေါ်မှာသွားပြီးတဖြည်းဖြည်းဖိနေတော့လူကဒီမှာရုပ်ချိုးပြတ်ဖြစ်လာတယ်။တဖြည်းဖြည်းအကျော်တွေတခေါက်တကြောပြီးတကြောသေးတကြောပြီးတကြောသေး။လူကအရှင်လက်လက်သေးသလိုဖြစ်နေ။အဲ့အာယုံရောတွေရဲ့ပုံမှာသွားတင်နေတာဆိုခွဲပြီးတော့လေဒီသွေးကိုပိတ်လို့မရဘူး။ခွဲလိုက်တာနဲ့အာယုံရောတစ်ခုသွားထင်းရင်အလုတ်ကရှုံးမှာ။ပြောတာခွဲလို့စိတ်လို့မရတဲ့နေရာ။ဘုန်းကြီးတရားဟောရင်ကြားဥပါတယ်။ပစ္စည်းမဘုန်းကြီးဟုတ်လား။ညီဘုံတော်က9ယောက်မှာအထက်3ယောက်အောက်3ယောက်အလဲတဲတဲကပစ္စည်းမ4ပါးကျွားလိုက်တာ။အမလီအဲ့ဒီမစီမအုံနောက်ကျောပေါက်တယ်အလင်းတက်တဲ့မစီမဗျာဘာမှလုံမရတဲ့အလင်းကောင်တက်တဲ့သွားပေါက်တယ်အမလီငါမစီမကလည်းခေါင်းထဲအထိမစီမပါလားလို့အဲ့ဒါနဲ့ပြိဿရေဘာမှလုံလို့မရတဲ့နေရာမှာဖြစ်နေတော့ဆရာတော်ဘုရားသွေးတိတ်မှပဲတပည့်တော်ကဘာလုံရမယ်ဆိုတာဆုံးဖြတ်လို့ရမှာဟာဒုက္ခပဲအဲ့ဒါနဲ့မြင်ရင်ပြောအတိုက်ခံဖြစ်ပြီးတော့အကြီးဆုံးစည်းရုံးရင်သဘောအမေရိကမှာအကောင်းဆုံးဆေးရုံထဲမှာ၅ခုတောက်ထဲမှာစင်းပိုင်ဆေးရုံကြီးမှာဒီရောက်မှာအကြီးဆုံးပဲအဲ့ကိုရွှေ့ရွှေ့တော့ပြိဿာရေ ICU အခန်းထဲရောက်ပြီပေါ့အရေးပေါ်အခန်းထဲမှာနေနံပါတ်၁ကြုံမှားတဲ့အမှားလေးအဲ့ဒီဆေးရုံရောက်ပြီဆိုတော့အင်းလို့ငါတော့ကုသိုလ်ကံတော့နေသွားပြီငါကုသိုလ်ကံနေဘလောက်ပဲလှုပ်ခဲလှုပ်ခဲငါရဲ့အတိတ်အကုသိုလ်ကံအလက်ပေးဖို့တော့အကျိုးပေးဖို့ကခံရတော့မယ်ငါဘာတွေလှုပ်ခဲလဲမသိဘူးဝကျွေးတော့ထိပြီသိလိုက်ဟုတ်ကြွေးထီတာကိုတိလိုက်တော့သတိတော်ရတယ်ရတဲ့သတိကအဲ့အချိန်မှာတရားမှတ်ဖို့သတိရတာမဟုတ်ဘူးဘာစင်းလာလဲငါနေဥကြစီကဖျားကြီးကိုဒေါ်လာ1000လှူမယ်ဆိုခရီးပေးတာက
ဒီတော်မယ်ဆိုပါသေးတယ်။ဒီတော်ဆရာမအောင်မြောက်ဆရာမဆရာတော်တွေကိုပြင့်ပေးပါ။ကမွာလဲယူလာခဲ့။ကျုပ်ကိုကမွာလဲဖတ်ပေးကြ။ပြည်လဲယူပေးကြ။နောက်ပြီးတော့ကျုပ်အခန်းထဲကအံဆွဲထဲမှာကျုပ်သံဃာကပြန်လာတော့တရားပွဲရလာတဲ့ဒေါ်လာ6000ဖဲ့ထားတယ်။အဲ့ဒါကိုလဲယူလာခဲ့။တခါတည်းဘုရားအတွက်လှူမယ်ဆိုတော့ဆရာမမယုံ။ဆရာတော်တေးကြလာတယ်။တေးကြပါလေလို့ဟဲ့ငါဖုန်းကြီးရတယ်အုံနောက်တာထိတာဒေါ်လာ6000မှတ်မိတယ်တော့ဖုန်းကြီးများအံ့ဩကောင်းတယ်ပြည်တယ်အုံနောက်ထိတာတော့ဘယ်နေရာပါတာအကုန်မှတ်မိတယ်ဟုတ်လားအဲကြောင့်လူနဲ့ဖုန်းကြီးရတော့ပြည်တယ်ဘလောက်မှတ်ညာကောင်းတော့ပြည်ရစရာရှိရင်ဖုန်းကြီးပုံမှတ်မိတယ်အဲကြောင့်ဖုန်းကြီးဒီလိုဖုန်းကြီးခေါ်တယ်မလားဖုန်းကြီးကဘာခံတာလဲဖုန်းကြီးဆိုတာယူပတ်ခံတာတဲ့ယူပြီးပြန်ရဟုတ်လားအဲဘုန်းကြီးကဘယ်တော့မှပေးဆိုတဲ့စကားပြောလို့မရအောင်ရကြဆိုအကုန်မှတ်နေရှိတာဆိုအကုန်မှတ်လာတယ်။ကြားဝတယ်မလဲဟိုတုန်းကဘုန်းကြီးတပါဒကမာကြီးနဲ့ဆက်လျက်အတူစီတော့ဆက်လျက်နေရော။ဒါတော့ဘုန်းကြီးကရေမကူတတ်ဘူး။ရက်ကရက်ကနေဟိုဒကမာကြီးကရေကူတတ်တယ်။ရေကူတတ်တော့ကားနဲ့လက်သိမဝေးတဲ့အခါဒကမာကြီးကဒီဘုန်းကြီးငါခင်မရမယ်ဆိုတော့ဘုန်းကြီးကမှရေမကူတတ်ဘူးဆိုရက်ကရက်ကဖြစ်တော့အရှင်မရအရှင်မရအရှင်မရလက်လေးပေးပါဗျာအရှင်မရလက်လေးပေးပါဗျာသူ့လက်ကိုဆွဲခေါ်ပြီးကူသွားမလို့ဖုန်းကြီးကပေးပါဗျာဆိုတော့ရက်ကရက်ကလုပ်တဲ့လက်လေးဖိုက်တဲ့ပြုတ်ခါဖိုက်တဲ့ပြန်တဲ့တော့အရှင်မရလက်လေးပေးပါဗျာဆိုဟောလက်လေးပေးပါဆိုဒီဘက်ပါပြောဟိုဘက်ပါတခါပြန်ပြီးတော့ဖိုက်တဲ့မြုပ်နေတယ်။ဩဒီဖုန်းကြီးကကြည့်ရတာပေးဆိုတဲ့စကားမကြိုက်ဘူးထင်တယ်။နောက်တမတကွာရက်သဘောပေါက်တယ်အရှင်ဘုရားတပည့်တော်လက်လေးအလူခံတော်မူပါဗျာဆိုမှဖုန်းကြီးကအဲ့ဒီမှာလက်ဆွဲရင်နစ်တဲ့အချိန်တော့ဖုန်းကြီးကပြေးတဲ့ပေးဆိုမရဘူးအလူခံပါဗျာဆိုမှရတာမှတ်ထားအဲ့တော့ပြေးတာဘုန်းကြီးရဲ့ပြင်ဒေါ်လာ6000နဲ့အဲ့ဒီမှာဒါနကိုအာရုံပြုလိုက်တယ်။သိလိုက်တယ်ဘုန်းကြီးတို့ကကံကံရဲ့အကျိုးအမြဲတမ်းအာရုံပြုနေရသောငါပစ္စုပန်ကုသိုလ်ကံကတော့ငါအမြဲတမ်းလုပ်ခဲ့တယ်။ဒီတဲ့နေတိုင်းလည်းငါရုပ်ခဲ့ဖတ်ခဲ့တရားတွေထိုင်ခဲ့တယ်။ဒါနကောင်းမှုဆိုရင်လည်းငါအမြဲမပြတ်နေရာတိုင်းမှာစောင့်ဆူခဲ့တယ်။သီလဆိုရင်လည်းငါဘုန်းကြီးတစ်ပါးအနေနဲ့ထူးစင်းစားစရာမလိုဘူး။သို့တော့ပစ္စုပန်ကံဘလောက်ပင်ကောင်းကောင်းအတိတ်ကငါပြုခဲ့တဲ့အကုသိုလ်ကံဒီပူအားကြီးသွားတဲ့အတွက်ငါဒီအတိတ်အကုသိုလ်ကံခံရတော့မယ်မှန်လားမှန်အဲ့ဒါစဉ်းစားဖို့လိုတယ်နော်ကျွတ်တို့စဉ်းစားမှာကိုဖြစ်လာရင်သူများကိုပဲပြဿနာရှာဘသူကြောင့်ဓမ္မဝါကြောင့်ကျမရင်မကောင်းတာအဲ့ကောင်မှလို့လို့ငါစိတ်ကြီးညစ်ပြီးသွေးတိုးတာပေါ့အဲ့ဒါလို့လာတယ်ကိုအကုသိုလ်ကံကိုစဉ်းစားပါသူများကိုမစဉ်းစားနဲ့ဟုတ်လားအဲ့တော့ပြိဿရင်စဉ်းစားလိုက်တော့အင်းငါတော့ကုသိုလ်ကံအပြန်မြင့်မှရမှာချက်ချင်းပဲဘုန်းကြီးနေပဲပေးတည်ယူခိုင်းဒေါ်လာ6000တခါနဲ့လူခိုင်းတယ်။ရှင်ဗျာတပည့်အရင်4000လူရတာမှတ်မိလားအမှတ်မိပါတယ်ဆရာ။တပည့်တော့1000လောက်ဒီ6000တခါနဲ့လူရမယ်ဗျာလို့။အဲဒီ6000နဲ့အလူခံမှာပြီးရင်တပည့်တော့ပေးတည်ယူကမွာပါဖတ်ပြီလား။မဖြစ်လို့လဲဆိုရင်ပြိတ္တိုင်းကိုဘုံကံကတက်နေတာလားကျနေတာလား။ကျနေရင်ပြိတ္တိုင်းအမှန်ဆုံးကအဲ့ဒါပဲ။ကိုဘုံကံကျနေတဲ့အတွက်သူလည်း298တွယ်သိက္ခာပုဂ္ဂိုလ်ဆင်မြန်းတဲ့တန်ခါပဲကိုလည်းဒီသိက္ခာပုဂ္ဂိုလ်သူလည်းဒီပေပဋ္ဌာန်းပဲရွတ်တာကိုလည်းဒါရတယ်သို့တော့ကိုရဲ့ကံစွမ်းအားဒီနေနေတဲ့အတွက်တခြားတခြားတန်ခါတွေရဲ့ကံစွမ်းအားနဲ့ပြန်မြင်ရတယ်အဲ့ဒါလက်တွေ့လောက်ကြအဲ့ဒါဒီနံပါတ်1မှတ်သွားကျမ်းမာရေးမကောင်းဘူးစီးပွားရေးမကောင်းဘူးရာထူးကုန်နေနေအဆင်မပြေဘူးဆိုရင်ကိုကံကျနေလားမြင့်နေလားဘာနဲ့မြင့်မလဲဘုရားတရားတန်ခါအကောင်းဆုံးမြင့်နေလေအဲ့မှာတန်ခါတော်တွေပိညော့အထမ်းညော့ကျုပ်ကလည်းစိတ်နဲ့တွေးပြီးညော့ဩအဲ့ပြီးတော့မှကိုယ်တိုင်အမျှဝင်ကမွာပါဖတ်လိုက်တယ်ကံစွာအားကိုပြန်မြင့်တာအဲ့တော့ကံစွာအားပြန်မြင့်တော့ပြည့်တယ်သွေးရတယ်ညာညာကလည်းနှီးတော့နှီးလာပုံရတယ်သွေးတိတ်တာသွေးကျနေတာသို့တော့မတိတ်သေးဘူးမတိတ်သေးတော့အဲ့ဒါလေးစောင်းစောင်းတာဟုတ်ရပြည့်တယ်မြန်မာလူမျိုးရဲ့မကောင်းတဲ့အကျင့်တစ်ခုလာမင်းရဲ့လူတွေကလည်းဒီမှာဂရင်းပေါ်မှာပက်လက်လာပြီးတပိုင်းသေးနေတဲ့ဘုန်းကြီးကိုအနားရောက်လှုပ်နေဘုံဘုံနေကောင်းလားခေါ်တယ်အဲ့လားလေးပဲပြောကောင်းပါတယ်ဘသူတွေပါလဲဝမ်းသာတယ်ကျေးဇူးတင်တယ်နော်ဘာလို့ခေါ်တယ်ကျုံတို့ဒီလိုယောဂမဖြစ်ပါစေနဲ့ဆုတွေပေးလိုက်တာတရားကြီးအမှန်ကကိုယ့်ပါးစပ်ကငြိမ်ငြိမ်နေမှအာယုံယောဂငြိမ်မှဒီတည်းကတိတ်မှဆရာမပြောဘုံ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 ပါးစပ်ကစကားပြောလို့မရဘူးအဲ့တော့ခုနကကလုံးတလုံးခံတယ်ဖုံဖုံမှတ်နေဖုံဖုံမဲ့မှတ်ခံတာကြဖုံဖုံမှတ်နေဒါတော့ခုမှပြန်ဟောလဲတာပဲအမှန်တော့သူပြောတာကကိုကငင်းငင်းနေရမဲ့ဘုန်းကြီးကမငင်းနိုင်တော့ဘူးဟ
ဟာဟိုလူလားဟိုလူပြောဒီလူလားဒီလူပြောပြောတာတွေကများတော့သူကဘယ်သိမလဲဗျာများနေတာအမှန်အဲ့ဒီအချိန်မှာအာကိုရမှာကသူများဟောတာကိုလားအဲ့ဒီအချိန်မှာမှတ်ရမှာဒါမျိုးလေးတွေကသတိထားဖို့ပြောတာခင်ဗျားတို့လည်းကြုံလို့ပဲယောဂမရဘူးလို့ပြောလို့ရမှာလားလူတိုင်းရုပ်တရားနာမ်တရားရှိတဲ့အချိန်မရွေးဖြစ်နိုင်ရင်ဖြစ်လာရင်စိတ်ကူးမမားဘူးစောစောကပြောတဲ့လုံရက်လေးကတော့မှန်လိုက်တယ်ကံဝင်မြင့်လိုက်တာမှန်လိုက်တယ်တကယ်ဆိုရင်ကိုယ်အမှတ်တရားလေးနဲ့ကိုနေရမှာကိုမမှတ်ဖဲနဲ့ပရိသတ်ကြီးလာသမျှကိုခွာလန်ကြည့်အောင်ပြောနေလိုက်တော့အာယုံကပါးစပ်ကလှုပ်လေဒီကသွေးကြောကလှုပ်လေကြာနေဆိုမတိတ်နိုင်ဘူးရက်တရရှည်တာဟိုမှာ9ရက်ဒီဘက်မှာ9ရက်မြောက်လာတဲ့အထိသွေးကမတိတ်ဘူးသူတီးတော့နှေးလာတယ်နှေးလာပြီးပရိသတ်ကြီးသွေးရဲ့ကြတဲ့နေရာကအာယုံရောအားလုံးပေါ်မှာဒီလိုပိတ်အောင်ဆိုရင် 3.5 စင်တီမီတာပဲကြာခွင့်ရှိတယ်ဒီနေရာ 3.5 စင်တီမီတာပြည့်သွားတယ်။ဒီအာယုံကြောင့်အာလုံးဖုံးမိသွားတဲ့အတွက်သိမှာပဲ။အဲကျုပ်ကိုအာလုံးကသိမှာကိုစောင့်ကြည့်နေကြ။သူကလည်းမတည်မတည်။အဲ့ဒါနောက်ဆုံးတော့သူတော့နည်းနည်းနှေးသွားပြီဆိုပြီး ICU အခါနဲ့ဇီးရတအားကြီးတာ။ဇီးတားကြီးတော့ဆရာအောင်ကြီးကလည်းအာနာတော့ကဲဟိုဘက်အခန်းဆိုရင်ဇီးရသုံးကျိုးတချို့တော့တတ်တာလေဆိုဟိုဘက်ခန်းရွှေ့လိုက်တာ။ဖြစ်ကျင်တော့ပြိဿရေအဲ့အခန်းရွှေ့တာမှညဂျူဒီနဲ့နေဂျူဒီကြောင်းတဲ့ဆရာမနှစ်ယောက်ကဟိုကမကြောင်းနဲ့ဆေးရတိုက်ခဲ့တယ်အစ်စ်ဝင်တဲ့ဆရာမလည်းရောက်တော့ဆေးတိုက်တယ်အေးဆေးကနှစ်ခါတိုက်မိတာဟောဗျာအခုသူကမကုန်သေးဘူး 25 မီလီဂရမ်လောက်တောက်ရမယ်ဆရာ 50 မီလီဂရမ်လည်းရောက်သွားတယ်ချာချာတော့အသက်ကြီးရှူချက်ချက်ချက်အမလီမဟာမရတော့မရတော့ငါအသက်ကြီးရှူကချက်ပြီးနှခေါင်းကမရတော့မဝတော့စကားနဲ့ခေါ်ပါခေါ်ဆောင်နေခေါ်ပါဆောင်နေကောင်းကြီးသွားခေါ်သူလည်းသွားခေါ်ကိုယ်ကြောက်လာတော့အကုန်လုံးကြီးဘာဖြစ်လို့လဲကိုငါသက်သွားတော့အဲ့လိုဖြစ်ရှင်းနေဟောနောက်တော့သူကအောက်ဆီဂျင်ကိုတိုက်နေတယ်လုံးလုံးလေမင်းအောက်ဆီဂျင်လည်းအထက်မှာအသွေးထဲမှာအများကြီးရှိတယ်အာအဲ့လိုလုံးငါမသိဘူးငါမသိဘူးငါ့ကိုလုပ်ပြပါသားနောက်တော့မှကိုပြန်တဲ့တတိနော်တတိတလုံးအရှိဆုံးပဆုံးနေဘူးတာဆော်ဘုရားကြီးတွေဘုရားကျန်တဲ့ဆော်ဘုရားကြီးအကုန်မိတ်ထားတာအဲ့မှာပါတယ်ဟာလို့ I remember ဘာတရားပြီးလို့နောက်ဟိုဆရာမလည်းပြန်ကန်လေးတိုက်ပါတယ်ဒီဆရာမလည်းရောက်ရောက်ချင်းတိုက်တယ်အဲ့ဒီစီပါစီလည်းငါနှစ်ခါတော့မိတဲ့ချိန်လေဆိုမှဆောင်ကြီးကမှတ်ချက်ပေးဟာโอเคဒီမှာဟိုက်ဆိုရင်အိုက်ကျမှာကိုမှန်တော့ပြောတယ် तू ကလက်တော့ဆွဲနှုတ်ဆက်လိုက်တယ်โอเคโอเคနှုတ်တော့မလဲဆိုရင်ချက်ချင်းပဲပြေးတယ်ညံတော့မြန်တယ်သူတို့တရားကိုလီယာတခါလေနှာခေါင်းမှာမတ်စတက်ပြီးတော့တစ်ခုလေးစီးလေးတစ်ခုရှူးရှူးလို့ရှူးပါရှူးပါငါကတော့ရှူးပါလို့အားရပါရငါကတော့ရှူးလိုက်တော့ချက်ချင်းပြင်သွားတယ်အမလီတော်သေးတယ်ဟာတတိတလုံးတော့ပြေးတယ်တတိယပဲကိုယ်ကိုစောင့်ရှောက်လိုက်တာအဲ့ဒါနဲ့အဲ့ဒီအချိန်အတွင်းမှာခါရမ်းတာဗောခေါင်းကမူတယ်မူတယ်ကျန်ဒီလိုတွေဖြစ်နေရောသူရပြန်ကြပြန်ရောမတိတ်နိုင်ရဲ့သွေးကိုစောင့်နေကမှအစ်စ်ပြန်ကြတော့သူတို့ရုပ်ကိုခေါင်းကြီးကိုဆက်တဲ့ပြန်ထည့်ပြန်ရိုက်ညနေ6နာရီထိုးပြီ ICU အခါထွက်လိုက်ရတယ်ရုပ်မှာမနက်7နာရီနဲ့ညနေ6နာရီ6နာရီလေးပဲထွက်နေရတယ်အာမရဘူးသူခေါင်းကသွေးကပြန်ထွက်သွားပြီအခန်းနဲ့ပြန်သွင်းမှရပါဆိုအခန်းနဲ့သွင်းဘာမဆင်းအောင်လည်းညာကြီးတော့အကုန်လုံးပြန်ခေါ်ပြန်လာပြန်လာတော့သူတို့ဆွေးနွေးကြပြီပေါ့အဲဒီတိုင်းဆိုရင်ပေါ့ရက်ကြည့်လိုက်တော့သွေးက 3.2 ရောက်သွားပြီနောက်တဲ့ point 3ဆိုရင်သွေးကအကုန်ပြည့်တော့မှာဆိုတော့အဲဒီတိုင်းဆိုရင်မရတော့ဘူးတဲ့ဒီညာ2နာရီဆိုရင်သူ့သွေးကတဖြည်းဖြည်းနဲ့ပြည့်သွားပြီပြည့်သွားတဲ့အတွက်ဒီညာ2နာရီကသူ့အတွက်နောက်ဆုံးချိန်ပဲတတ်မှတ်လိုက်ပြီပြည့်တယ်နှစ်နာရီနောက်ဆုံးအချိန်နှစ်နာရီတက်သေးကြတာကတော့သုံးနာရီဆိုရင်အဲ့ဒီသွေးကအကျော်ရည်အားလုံးကိုလုံးဝကြစ်ကြစ်လက်လက်ဖိသွားပြီးဆိုတော့သုံးနာရီကတော့ last time ပဲပါပြီ။ဟာ?သူတို့တွေအဲ့လိုတက်မှတ်ပြီးတော့ဗမာဆရာအောင်တွေတချို့တွေလည်းကလေးတွေလည်းပါသူတို့ကခရော့ပြီးငိုပြီးပြန်ကြပေါ့။ဟောငါသိရတော့မှာပဲ။သတိရတာကောင်းတယ်ပြိတ္တရင်။လုံးဝမပေးတာ။အဲ့တော့သူတို့ကငိုကြ၊ယိုကြ၊ငင်းညာခုံညာဆိုတော့ခက်ဆရာမကျုပ်ကိုပုံမှန်နေနေပြောကြဆိုတော့ဘာတွေဖြစ်နေတာလဲ။ဆရာတော်ဘုရားတဲ့ဆရာတော်ဘုရားကုလနဲ့ရှင်းပြတော့သူရဒီလောက်ရောက်နေပြီနတ်နှစ်နာရီဆိုရင်ဆရာတော်ဘုရားသူရပြည့်သွားရင်သေပြီပေါ့သူတို့ကျတော့မလိမ်ဘူးပြိဿရင်သိမယ်ဆိုရင်သိမယ်ပဲပြတော့မြန်မာနိုင်ငံကိုကောင်းသွားမှာပါမဟုတ်ဘူးမကောင်းရင်မကောင်းဘူးပဲပြိဿရင်အဲ့တော့အော်ကျုပ်ကသေတော့မှာပေါ့ကျမဘုရားတဲ့ဒီမှာညင်းနေကြတာတဲ့ဆရာတော်ဘုရားကိုသူတို့ကအခုပဲအခန်းထဲထည့်ပြီးခွဲကျင်တယ်ပေါ့ခွဲပြီးဒီသွေးကိုရသလောက်ကြိုးစားဖယ်ကျင်တယ်ပေါ့ဒီတိုင်းတော့အသေးမခံနိုင်ဘူးလို့ပြောတယ်အဲ့ဆရာတော်ဘုရားဘယ်လိုလုပ်မလဲဟာမလုပ်နိုင်မလုပ်နိုင်ဆရာတော်ဗမာပြည်ကိုဖုံးဆက်နဲ့ဆက်လိုက်တော့ဆက်လိုက်တော့အားလုံးကိုပြောလိုက်တော့တို့ကြခင်ဗျားမှတောင်းမကြည့်ဖြစ်နေမယ်။
ထားလိုက်တော့ဘသူ့ကိုမှလည်းခွဲခွဲမပေးဘူးကျောင်းကကျတရားအမှတ်နဲ့ကျုပ်တတိရှိနေတယ်တင်းနဲ့တရားနဲ့ပဲအမှတ်ပြီးသေတော့မယ်ဆိုပြီးတော့ကျုပ်ကိုယ်တိုင်ကမပေးနိုင်ဘူးလက်မမထိုးနိုင်ဘူးဆိုတော့အရှင်အောင်လေးလည်းပဲလက်ပြောက်ပြီးတော့အပြင်ဘက်ကနေစောင်းပြိတ္တရဲ့နောက်ဆုံးအခြေတက်မှတ်နိုင်ပြီစောစောပိုင်းတော့ပြိတ္တရဲ့တရားမှတ်ခဲ့ပါတယ်ဘလောက်မှန်လဲလူမလာလို့ကျင်တရားမှတ်တယ်ဟောနာပိနာမှတ်လိုက်ဝေဒနာကိုမှတ်လိုက်ဒါပဲလက်မှတ်များလူလာလိုက်တာနဲ့လေကိုကတော့သုံးမဆက်ဘူးကိုကအတန်ကြာနေဖွင့်ကြည့်ပြီမှားနေတာပြောပါတယ်ပြိတ္တရဲ့သူများကိုအားကိုးတာကိုသူတို့လာရင်ကိုအားရှိတယ်နေကောင်းတယ်လို့ထင်တာအမှန်ကိုကျမ်းမာကြီးကဘယ်သူစောင့်ရှောက်အောင်အဲ့တော့ပြိတ္တရဲ့ခိုးတော့မှတ်တယ်လဲမမှတ်တယ်လဲနေခဲ့တာအဲ့ဒါမာဇီသောဘုရားကြီးမိငဲတဲ့လင်္ကာလေးရှိတယ်မမှတ်တယ်လဲမှတ်တယ်လဲနဲ့ငဲ့ကွက်ခန္ဓာရှိသူမှဘယ်မှာတရားရမည်နည်းမမှန်ဘူးလားပရိသတ်ကြီးမှတ်တဲ့အခါမှတ်တယ်မမှတ်တဲ့အခါမမှတ်ဘူးခန္ဓာကိုငဲ့ပြီးလာသမျှလူတခါလေတွေ့ရင်ပြောခြင်းနဲ့စိတ်တရားများနေတာနဲ့တရားလည်းမတွေ့ဘူးခန္ဓာကရောတတ်တာလားဗလားမတတ်တာဘူးသို့တော်ပရိသတ်ကြီးအဲ့ဒီအချိန်လေးကတန်ဖိုးသိရှိတာအာလုံးတို့တက္ကမတွေကိုမေးပါအောင်ပဲကျုပ်ကိုတတ်မှတ်လိုက်တယ်ည6နာရီခွဲလောက်တတ်မှတ်လိုက်တယ်ည2နာရီသူနောက်ဆုံးမယ်2နာရီသေးမယ်ပေါ့ကဲခမည်းတော်ကလည်းအဲ့လိုပေါ့6နာရီအတွင်းမှာခမည်းတေးလိမ့်မယ်လို့ပြောရင်ဘယ်လိုတေးမလဲဘယ်လိုတေးမလဲသမန်လိန်တော့အင်းငါတေးတော့မှာလို့ပြောတယ်မနေ့သပေါင်းငါဟိုဖြားဖြားအောက်မှာကတင်းထားတာရှိတယ်ဟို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 ထဲမှာအထုပ်ရှိတယ်အထုပ်တွေအရင်ဖော်မယ်အဲ့ဒါဟိုငါမျိုးဘယ်လိုပြလိုက်ဟောငါသမီးငယ်တော့နော်ကျောင်းဘုန်းကြီးမပါဘူးမပါသေးဘူးလားပြိတ္တရေတည်တော့မယ်ဆိုရင်ကျွတ်တော့အဲ့ဒါကြီးတွေးတာသို့တော့ဘုန်းကြီးကံကောင်းတာလည်းပြောကြတယ်အဲ့ဒီအချိန်ကြီးစဉ်းစားလိုက်တယ်ဩမတည်တော့မှာပဲတော်သေးတယ်ဘဝတစ်ခုရလိုက်တာသာသနာမှာစာတက်ပိတက်ဘဝနဲ့သူများလည်းဟောနိုင်နေတယ်ကိုယ်တိုင်လည်းသိနေရှင်းနေတယ်ဒီနေရာကတော့ကိုယ်ကံလေးကိုဒီတိုင်းပဲသွားမှာပေါ့ကဲအဲ့ဒီအချိန်မှာ9နာရီထိုးပြီခန္ဓာရယဒိဋ္ဌံစောင့်ဝင်ရတယ်ပြိဿရေတေဂာလေးတော်မှာလက်ကြီးကယူလိုက်သေးတယ်ဟာ၈နာရီကလက်ပေါ်ရှိတယ်မကင်ရှိပါဟုတ်လား၈နာရီကိုသွားစောင့်လိုက်သေးတယ်၈နာရီထိုးကြမှာဘုရားကိုဒိဋ္ဌံလိုက်တယ်အဒိဋ္ဌံလေးတစ်ခုစုလေးတစ်ခုပဲတောင်းလိုက်တယ်ရှင်တော်မြတ်ဘုရားတပည့်တော်ဒီရှင်တော်မြတ်ဘုရားရဲ့သာသနာမှာယဟန်တပါးဘဝနဲ့ဒီခဲ့ပါတယ်အမိပေဝင်လဲစိတ်ချမ်းသာစေလူသားတွေကိုလည်းကိုယ်တိုင်တရားပြကိုယ်တိုင်နဲ့တရားကျင့်ခဲ့ပါတယ်။ဒါကြောင့်တပည့်တော်ဒီယခုအချိန်ကစမတည်ခင်မနက်၈နာရီအထိရှင်တော်မြတ်ဘုရားကိုဟောဒီယုတ်တရားနန်တရားနဲ့တရားမှတ်ပြီးတော့ပူဇော်ရမယ်။ဘာနဲ့ပူဇော်မလဲ။တပည့်တော်ဟောဒီမှာဝိပဿနာမှတ်နိုင်ရင်မှတ်မယ်ဘုရား။မမှတ်နိုင်ရင်သမထဘာဝနာအနေနဲ့ပဌာန်းပိဋကဂုဏ်တော်တွေရွတ်ပွားပြီးတော့အရှင်ဘုရားကိုပူဇော်ရမယ်။တပည့်တော်ရဲ့ပူဇော်တဲ့အဲ့ဒီအဋ္ဌကံကုသိုလ်တည်မပြတ်မကွက်ပူဇော်နိုင်ခဲ့တော်ဟောဒီသာသနာမှာတပည့်တော်ဒီသင်မဲ့ကံမရောက်သေးဘူးဆိုရင်ဟောဒီယောဂါကနေချက်ချင်းတိတိတန်တာလွတ်မြောက်တဲ့ကံဖြစ်ဆောင်ဆောင်ပြပါအကယ်၍သင်မဲ့ကံကအချိန်ရောက်နေပြီဒီကိုသင်ရမယ်ဆိုရင်တပည့်တော်ဒီနောက်ဆုံးထွက်တဲ့အထိတရားအမှတ်နဲ့မှတ်ရင်သင်တဲ့ပုဂ္ဂိုလ်ဖြစ်ပါစီဗျာဒါပဲဆုတောင်းတိဘုကံမရောက်သေးဘူးဆိုရင်ဟောဒီယောဂါကနေလွတ်ပြီးတော့အသက်ရှင်ဝင်ပေးပါတိဘုကံရောက်နေပြီတေကိုတေမှာဆိုရင်လည်းတပည့်တော်ဒီတေတဲ့အချိန်အထိတရားအမှတ်နဲ့တေခွင့်ပေးပါတေပြရစီတပည့်တော်ပြုခဲ့တဲ့ကောင်းမှုမှန်သမျှရဲ့အကျိုးအနေနဲ့ဒီနှစ်ဆုကိုပေးပါဗျာဒါလေးလျှောက်လိုက်တယ်ဗုဒ္ဓဂယာဘုရားကိုမှတ်ပြီးတော့လျှောက်တာကျောင်းကဘုရားတော်မပါတော့အဲ့တော့ပြိတ္တိုင်မလုပ်နိုင်နဲ့အမေမရှိအဖေမရှိမိစမခွင့်မရှိဖတ်မရှိဘောလုံးမရှိဟုတ်လားမြန်မာနိုင်ငံမရှိအကုန်လုံးကိုကတ်တောက်ချလိုက်တာနောက်ဆုံးငါရထားတာရုပ်နဲ့နာမည်ငါမဟုတ်ဘူးဆိုတာဒီအကုန်ဖျက်ချအကုန်ဖျက်ချတယ်ပြီးတော့မှပြိတ္တိုင်အဲ့ဒီမှာတရားစမှတ်တာတကယ်မှတ်ပြီးအဲ့ကြတော့မှတ်တာမှပြိတ္တိုင်ဘာမှကိုမတွေ့တာတဲ့စိတ်နဲ့ကိုမှတ်တော့တာဝေဒနာရှိတဲ့ဟောဒီခေါင်းဘလောက်အထိဒုက္ခရောက်နေလဲဆိုရင်တိတိနဲ့တို့ပဲသက်လေပြင်းနိုင်ရင်လေးမြင်ငင်းငင်းလေးရလာ
အမြဲတမ်းပေါက်နေတဲ့ဒီသွေးကပြိတ္တာဒီတစ်ကောင်းလုံးမှာဒင်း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 လေးဖြစ်နေပြီအဲဆက်နေနိုင်ရမီးပြီးလိုက်သွားဆိုတော့ဒင်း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 လေးဖြစ်နေတော့အဲဝေဒနာစီကိုစိတ်ကိုပို့ပြီးတော့ဝေဒနာရဲ့တိုးမှုသဘောဝေဒနာရဲ့ချမ်းမှုသဘောဝေဒနာရဲ့တီးမှုသဘောကိုမှတ်တာ3မိနစ်တော့မမက်ရပါဘူးပြိတ္တာရေကိုယုတ်ကိုနံကိုငါခန္ဓာမဟုတ်ဘူးဆိုတဲ့စိတ်ကဘလောက်တတိကောင်းသွားလဲဆိုရင်တမာတိကိုချက်ချင်းရအဲ့ဒီမှာဝေဒနာကိုမှတ်တယ်မှတ်ရင်မှတ်ရင်နဲ့ဝေဒနာကကြသွားနိုင်တဲ့ဝေဒနာမှမဟုတ်ဘူးပြိတ္တာရေတရားထိုင်ရင်ညောင်းတဲ့ဝေဒနာဟုတ်ရဲ့လားဘာဖြစ်နေတဲ့ဝေဒနာလဲတကယ်ပြတ်နေတဲ့ဝေဒနာကပြိတ္တာရေဝေဒနာရဲ့တိုးတာပဲရှိတော့မယ်ရော့တာရှိပါမလားရက်နေတာရှိပါမလားအဲ့ဝေဒနာတိုးပြင်းတိုးပြင်းတိုးနေတော့တခါတမာတိကငြင်းလာတော့ကိုယ်ခေါင်းကြီးကိုတော့ကိုယ်ကစိတ်ထဲမှာမှန်းမြင်ပြီးတော့အဲ့ဒီသွေးကလေးကြည့်ပြီးအော်တော်တော်ကြီးတာပဲခေါင်းကိုအဲ့လိုပြန်အောင်မေ့တယ်ကဲကြီးတယ်မှန်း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 ခုနကပြောဆိုပြက်နေတဲ့ဝေဒနာကိုမှတ်ရတာဆိုတိုးပြင်းတိုးပြင်းတိုးနေတော့ဂျာတော့အဲ့ထင်းအောင်မထွက်နိုင်ဟာငါတို့ဒီဝေဒနာတွေအောင်မထွက်နိုင်ဘူးဒီဒိန်းဒိန်းလေးနဲ့မိသားကြီးကတမာတိရလာပိုတိတာပို့ပြီးတော့ပို့ပြီးတော့ကြီးပြိတ္တရေပောက်ကွဲသွားမလားတော့အောင်းမင်းတော့လန့်ပြန်လာဒါဆိုရင်တော့မဖြစ်တော့ဘူးတော့ငါတော့ဒီဝေဒနာချားကနေပြန်ထွက်မှပဲဆိုဝေဒနာကိုပြိတ္တရေတိုးတာပြီးကြောက်လာတဲ့အခါကျတော့ပြန်ပြီးတော့စိတ်ကိုပြောရတယ်တပည့်တော်ဗျာသမထဘာဝနာနဲ့ပူဇော်ဘုရားစီဘုရားကိုပြန်လျှောက်တလုံးကလုံးကဘုရားနဲ့ကိုယ်နဲ့ပဲရှိတယ်အဲ့ဘက်ကဘုရားကိုသမထဘာဝနာနဲ့လျှောက်ပြီးတော့ပွားပြီးတော့ရှောက်လိုက်တာဘာရော့လဲခုံတော်ပွားပဋ္ဌာန်းရော့တခုပြီးတခုပွားတာပြိတ္တရေပဋ္ဌာန်းရွတ်ပြီဆိုရင်လည်းဟေတုအာရမဏအကျယ်ကိုတမန္တန္တရတော့ပဲရောက်သေးတယ်ပြိတ္တရေတမာရီကငြိမ်သွားပြီဟာငြိမ်လိုက်တာမှရှစ်ပစ္စည်းနောက်ပစ္စည်းကိုတလုံးချင်းကိုစိတ်နဲ့ရွတ်နေတာကအချက်ကျကျဆိုင်းတီးနေတယ်လို့ကိုကြကြနနရွတ်တော့တမာရီကအဲ့ဒီမှာငြိမ်သွားတော့လေစိတ်တကြည်လင်အမလီကောင်းလိုက်တာဒီတရားကငါသိတော့မယ်ဆိုမှမှတ်တာ။စောစောရတာမှတ်ရင်ငါပါရမီတာပြည့်ရင်တော်တော်လေးအဆင့်အတန်းမြင့်တော့ပြီ။ကဲအခုလည်းရနိုင်သေးတယ်ဆိုအဲ့ဒီမှာမှတ်တာ။ဒါလည်းသမထမှတ်လိုက်ဝိပဿနာမှတ်လိုက်နဲ့မှတ်လိုက်တာတဲ့။မှတ်ရင်မှတ်ရင်နဲ့တဏှာကြီးပြည့်သွား။ဟုတ်လား။အဲ့တော့ပြိဿကြီးအနည်းချုပ်ပြောရရင်ဒီညတရားဒီကျမ်းမာရေးဘုဒ္ဓအယပြောရင်ကိုယ်ရုပ်တရားကိုမောင်းနိုင်တော့မမောင်းပါနဲ့။မောင်းလို့ရရင်လားကားကိုဇူကထုတ်လိုက်တာတော့မှသူ့မောင်းရမယ်ကီလိုမီတာကျော်သွားရင်အလန်းပေးပြီးတော့တတိပေးသလိုပဲခိုင်းနိုင်ဝင်တဲ့လူပိုခိုင်းလာရင်ရုပ်တရားကခေါင်းကိုက်လာမယ်စကြောတက်လာမယ်နောက်ကြောတွေတက်လာမယ်ဆိုတော့အလန်းပေးလာရင်ကိုယ့်အကိုဆင်ញင်ပြီးတော့လျှော့ပါဟုတ်လားရုပ်တရားကိုမောင်းနိုင်အားတဲ့ပုံမောင်းလို့ဟောဒီကိုတော့နံပါတ်1ယောဂစာဖြစ်ဖို့စီစဉ်လာပါတယ်အေးရုပ်တရားကိုမောင်းနိုင်တဲ့လောက်မောင်းရကနေပြီးတော့ဖြစ်လာတဲ့ဝေဒနာတန်ချက်ဟာသိသွားရင်တော်သေးတယ်မသိမရှင်ခံရရင်ဘလောက်ပင်ပန်းနေအဲ့ဒီသိတဲ့ဘဝကနေလွတ်လာဖို့အတွက်သမထကိုဘယ်လိုအသေးစိတ်ပွားခဲ့ရလဲဝိပဿနာကိုအသေးစိတ်ဘယ်လိုမှတ်ခဲ့ရလဲဆိုတာကတော့မေတ္တာရခံပါတယ်မနှက်ကအကုန်လုံးပြီးပါမယ်ဟုတ်လားဒီနေ့ပဲဆရာဝါဖုံးဆက်တယ်ဆရာတော်တော့တဏှာကြီးပွင့်တပြို့လို့နဲ့ရန်ဖြစ်ရမှာတော့တဲ့အခုဆရာတော်ကဟောကြည့်ပေးမယ်ဆရာဝါကြောက်လို့တဏှာကြီးပြေပါပြီအဲ့တော့မနေ့ကပြောထားသလိုကိုရီးယားဇာကားတော်ခင်ဗျားတို့အပိုင်းတရားသိခံနေတာမနက်ခံကြုတ်ပြီးအောင်ဟောပေးမယ်ကျေနပ်ပေးလားကျေနပ်ပါဘာဖြစ်လို့လဲဆိုတော့နာယီဝက်ကိုပေးတဲ့အခွင့်အရေးကဒီကဒီမှာတဏှာကြီးထိယူနေတာ၃ရက်ထဲနဲ့အပြီးဟောပေးမှာမနက်ပိုင်းအသေးစိတ်ဈေးအုံပေါ်မှာမှတ်ခဲ့ရတဲ့အမှတ်နည်းတွေဝေဒနာတစ်ခုကြုံလာရင်ဒုပရိသအဲ့ဒီဝေဒနာကဘယ်လိုလွတ်မြောက်အောင်ကြိုးစားရင်ရသလဲဆိုတာမြတ်စွာဘုရားရဲ့တရားဟာဆင်းရဲကနေဘယ်လိုကာကွယ်ပြီးတော့ချက်ချင်းချမ်းသာကိုဘယ်လိုရခဲ့တယ်ဆိုတာကိုမနက်ပိုင်းကြားရင်ညွှန်ကြပါတော်တော့ပါပြီဟုတ်လားသေသေးတံသုဒ္ဓဗောဓေနာသုနေတဝါဓမ္မသေသနံအဘိနန္ဒနာစေတေနာသာဓုသာဒုတိပါတထာသာရဟောတရားနာလာကြပါရဲ့မြာရကရမပေါင်းသူတော်ကောင်းတို့
ตุเมเตตุรังอัปปังโตติตุฑะโพธินาทานะทีละสมาธิปัญญาเนสัจฉินโตพุทธุฑะอภิญญาโกปิสวนโตมุโตพะยาศีกุโรเมจีอิตันติกังอะทังโตมะเตติตังตะเสขังกาหวะจะอะโตอิมังธัมมะเตตะนัง ဒီမင်းရဲ့ရင်ဆိုင်တိုက်ပွဲရှင်နွယ်စဉ်ကာလတုန်းကအသဘိကနေလွတ်အောင်ရုံနိုင်ခဲ့တဲ့အကြောင်းနဲ့ဆက်ရှင်တဲ့ဤတရားဒေသနာတော်မြတ်ကိုသူနေတဝါကောင်းစွာယုတ်တည်နာကြကြကုန်ပြီးသည့်ဖြစ်၍အဘိနန္ဒနာစေတနာအလွန်နှင့်သွှင်လန်းဝမ်းမြောက်ဝမ်းသာပီတိခါကြကုန်လျက်အဘိနန္ဒနာစေတနာဟောရီကိုယ်တော် မနေ့ရကတရားတနာဤတို့လိုဒီနေ့ညအစင်လေးနေနေနဲ့ပူဟောပြီးပါလို့ရှောက်ထားတာတော့အောင်းမလေးသူစီကံကြတော့တရားမမလျှော့တနာဤအတိတိနဲ့တော်သွားတဲ့တော်ရင်လို့တရားလေးမပူလို့စိတ်ထဲမှာဘဝင်မကြအချင်းလေးမကောင်းလို့မကြည်မနှက်နဲ့ပြန်ကြရမယ်ဆိုရင်ပရိသတ်ရေဘာမှမဖြစ်နဲ့စိတ်တွေပြန်လျှော့ မနက်ပံဟောရီကိုယ်တော်ပေးမာကမှာတကယ်ရွှေအစစ်တွေပေးမှာပါဒါကြောင့်ဒီကနေ့ရထားတဲ့ကြီးတွေငွေတွေကိုကျင့်နှံ့အောင်ဖြေမနက်ပံဟောရီကိုယ်တော်ကရွှေစကားတွေနဲ့ရွှေတရားအစစ်တွေပေးမှာပဲရင်လို့မနက်ပံအတွက်ကြိုတင်တွေးလို့ဝမ်းမြောက်တဲ့စိတ်ကလေးတွေအမြန်ဝင်ကြည်ကြည်နဲ့ကြည်ကြည်လင်းလင်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက် သာဓုသာဓုတိသာဓုသာဓုလို့ခေါ်သောသူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော့တန်ကိုပါသထာသုံးကြိမ်သုံးဝါနှုတ်မြတ်ဟာ၍ကောင်းစွာမသွေကျွင်းလိုက်ကြ